Minglaba, Jaru Friday night live, Yanle, season de Saho Che Jaula Yamabi. Taujan in Yarima, Minglaba, Macheri, Me U, Minglaba, Kupizo, Jaru Taujan in Yanirima, Yarima, Kunai, Jaru, stay at home, stay active, no Jaru, live season, who season de Sala, Dodoli Jaru, Kalaku Yakababi. Today Taujan in Yamale, Lujimino, Yapua, Computer, Omi, Siman Kangamu Saya, Jaung Yaribu, Minglaba. โอเคชิปมิงลาบาซีมันคังกมุสายาอาจารย์ยาริโกจนเราดูคุณโตมันเนี่ยเราดูขนาดสาวเมย์มาจามีมาจนเราสุนีมุรีสัตย์มาพิบาร์เลยรู้จนเราดูคุณโตมันเนี่ยเราดูขนาดสาวเมย์มาจามีมาจนเราสุนีมุรีสัตย์มาพิบาร์เลยรู้เรื่องรู้ไรอยู่นั่นแหละลีขอบีรู้มันดูสัตย์มันดูสัตย์มีน่าเลยบีซิลูบาร์เลยขมิ้นจนเราดีจะไปก้ารอทุรุชาจ้าจนเราดูว่ามีรู้เรื่องไลฟ์มีรู้เรื่องโปรเฟชชั่นอลสมัครจอมบลูสาวเมย์จามเลยมีรู้เรื่องพิมพ์ผิวตุ๊ดเต็ม
bi so ro lwan ni ba bi a ro chan lo di ni di ba taw ja ni ma ro chan lo mi lo wa phin phyo tut te aw mi ne pat tet pi ro a chao ya ri ko chan lo kha dai she ga a pat di lo be yin ni chit khin soa swin ni ja ma phit par de ma su san ni u mingala wa ko myo thad wan la mu di no mingala ba ma yu nan na thon mingala ba khnya အဲ့တော့ကျွန်တော်တို့မကြာမီဆွေးနွေးမှုလေးစတင်ပါမယ်တမိနစ်နှစ်မိနစ်လောက်ကျွန်တော်တို့လူခဏလောက်စောင့်ပါမယ်ဒီတစ်ပတ်မှာတော့ကျွန်တော်တို့အနေနဲ့ဘဝဖွံ့ဖြိုးတိုးတက်အောင်ကြီးအကြောင်းအရာတွေကိုဆွေးနွေးကြမယ်အားလုံးသိတဲ့အတိုင်းပဲကျွန်တော်တို့ကCoronavirus เนาะကျွန်တော်တို့အထုံးစံအတိုင်းပေါ့เนาะကျွန်တော်တို့ကတောက်ကြနေညLive အစီအစဉ်တွေထုံးစံအတိုင်းပဲကျွန်တော်ကလူချင်းမင်းတို့ကိုအရှိပိုင်းမှာ
ကျွန်တော်နဲ့ရင်းနှီးချစ်ခင်စွာမေးမြန်းဆွေးနွေးလို့တဲ့အကြောင်းအရာလေးကိုလူကြီးမင်းတို့ကောင်းမွန်မှာရေးသားပေးနိုင်ပါတယ်။အဲ့တော့အားလုံးပြည့်တဲ့အတိုင်းကိုရိုနာဗိုင်းရပ်စ်စိန်ခေါ်မှုဟာဒီနေ့အချိန်မှာတကမ္ဘာလုံးရင်ဆိုင်နေရတဲ့အနေအထားဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့အနေနဲ့ကြာမီမှာတော့ကျွန်တော်တို့ဖြေလျှော့မှုတွေနဲ့အတူစီးပွားရေးလုပ်ငန်းတွေကို on the right track လမ်းကြောင်းမှာပေါ့ကိုပြန်ရောက်လာအောင်ဆောင်ရွက်တဲ့နေရာမှာကျွန်တော်တို့ဘာတွေလုပ်ကြမလဲ။မိရဲ့လုပ်ငန်းတွေကို professional development, personal development စတဲ့အကြောင်းအရာတွေကိုလည်းကျွန်တော်တို့ဆွေးနွေးသွားမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဒီနေ့မှာပြောချင်တာကတော့ကျွန်တော်တို့ဒီနေ့မှာလုပ်ငန်းအသီးသီးဟာအတိုင်းအတာတစ်ခုအထိကိုရိုနာဗိုင်းရပ်စ်ရဲ့စိန်ခေါ်ဒီတက်ရောက်မှုတွေရှိပါတယ်။ဒါမျိုးလုပ်ငန်းတွေကိုဥဆောင်နေတဲ့သူတွေအနေနဲ့ဆိုရင်လည်းဒါအတိုင်းအတာတစ်ခုအထိ ဒီတက်ရောက်မှုတွေရှိပါလူတန်းစားအသီးသီးပေါ့နော်တက်ရောက်မှုတွေရှိပါဒီနေရာမှာကျွန်တော်တို့ကလီဒ်လုပ်နေတဲ့လီဒ်လုပ်တဲ့ဆိုတဲ့နေရာမှာဟိုကိုပိုင်းလုပ်ငန်းတစ်ခုကိုဥဆောင်နေရလေဖြစ်ခြင်းဖြစ်မယ်မန်နေဂျာတယောက်လည်းဖြစ်ခြင်းဖြစ်မယ်မိမိရဲ့ team ကိုဥဆောင်နေရတဲ့သူတွေအနေနဲ့ဆိုရင်လည်းဒါအတိုင်းအတာတစ်ခုတည်းတည်တက်ရောက်မှုတွေရှိပါ coronavirus ဖြစ်နေတဲ့အချိန်ဆိုဒါကတော့ကျွန်တော် example ပြောရတာတိုက်ပွဲဖြစ်တဲ့အချိန်လိုပဲပေါ့အရေးအကြောင်းဖြစ်လာပြီဆိုရင်ကျွန်တော်တို့နဲ့ကျွန်တော်တို့အဖွဲ့ဝင်များအကြရဲ့ trust ဟာကျွန်တော်တို့အတွက်အလွန်အရေးကြီးပါတယ်အဲ့တော့ကျွန်တော်တို့ရဲ့အဖွဲ့ဝင် member များဟာသူတို့ခေါင်းဆောင်တွေဘာတွေပြောလဲဆိုတာကိုပုံမှန်အခြေအနေတွေမှာစောင့်ကြည့်ပါတယ်
အခက်အခဲအကျက်တဲတွေဖြစ်လာတဲ့အချိန်တွေမှာတော့သူတို့ခေါင်းဆောင်တွေဘာဒီလုတ်လဲကိုစောင့်ကြည့်တာဖြစ်ပါတယ်ကျွန်တော်ပြန်ပြောပါမယ်အဖွဲ့ဝင် ကျွန်တော်တို့ကိုယ့်ရဲ့မိတ်ဆွေတွေကိုမိဘဝဘာပြန်ရှယ်ပြတာကျေးဇူးတော်တင်ပါတယ်ကျွန်တော်အရှယ်လွတ်လပ်စွာရှယ်နိုင်ပါတယ်ကျေးဇူးအများကြီးတင်ပါရှယ်ပြတဲ့သူတွေတယောက်ချင်းစီကိုလည်းကျေးဇူးအများကြီးတင်ပါတယ်လွတ်လပ်စွာရှယ်နိုင်ပါတယ်အဲ့တော့နည်းနည်းပြန်ဆက်ရအောင်အဲ့တော့ကျွန်တော်တို့ပုံမှန်အချိန်တွေမှာခေါင်းဆောင်တွေဘာတွေပြောလဲဆိုတာကိုဒီပြင်သူတွေကစောင့်ကြည့်တယ်အခက
leadership gap လို့ခေါ်ပါတယ်အဲ့ဒီ leadership gap ကိုတက်နိုင်သလောက်အနည်းဆုံးအနည်းဆုံးနေအောင်ဆောင်ရွက်နိုင်ရင်ကျွန်တော် leadership credit ကိုမိတို့ဥဆောင်တဲ့အဖွဲ့အစည်းတွေမှာကျွန်တော်တို့အနေနဲ့ရရှိမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကတိုက်ပွဲဖြစ်နေတဲ့အချိန်မှာတော့ကျွန်တော်တို့ယုံကြည်မှုတိစောက်လို့မရအောင်เนาะယုံကြည်မှုဆိုတာအရင်ကတည်းကကျွန်တော်တို့ကတိစောက်ထားတဲ့အနေအထားဖြစ်ပါတယ်ဒီနေ့မှာကျွန်တော်ပထမအဦးဆုံးလူချင်းမင်းတို့ကိုမျှဝေလိုတဲ့အကြောင်းအရာကတော့ 3 L's of leadership လို့ခေါ်တယ်။ခေါင်းဆောင်မှုရဲ့အလွန်အရေးကြီးတဲ့ L 3လုံးဖြစ်ပါတယ်။အဲ့ဒီ L 3လုံးကသိက္ခာအခက်အခဲမဟုတ်ဘူး။ Now listen, learn and lead ဖြစ်ပါတယ်။ကျွန်တော်ပြန်ပြောပါမယ်။ဒီနေ့မှာလူချင်းမင်းတို့ကိုကျွန်တော်အနေနဲ့ Friday Night Live ပထမအဦးဆုံးမျှဝေခြင်းတဲ့အကြောင်းအရာကတော့ leadership ရဲ့အလွန်အရေးကြီးတဲ့ခေါင်းဆောင်မှုရဲ့ L 3လုံးဖြစ်ပါတယ်။ကောင်းဆောင်မှုမှာအလွန်အရေးကြီးတဲ့အသုံးလုံးဖြစ်ပါတယ်အဲ့ဒါပါလဲဆိုတော့ကျွန်တော်တို့က listen learn and lead ဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့က leadership ကိုအခက်အခဲအကျက်တွေဖြစ်နေတဲ့အချိန်ဆိုခေါင်းဆောင်တွေရဲ့ဆွမ်းနေရာပိုပြီးတော့ပေါ်လွင်လာပိုပြီးတော့ပေါ်လွင်လာ crisis တွေကကျွန်တော်တို့ကိုပုံမှန်အခြေအနေမှာကျွန်တော်တို့သတိမပြုမိတာတွေကိုကျွန်တော်တို့သတိပြုမိစေတယ်ဆိုတော့ကျွန်တော်ခုနပြောသလိုပုံမှန်အခြေအနေတွေမှာကျွန်တော်တို့သတိလက်လွတ်ဖြစ်တာတွေကို crisis အခြေတဲတွေမှာကျွန်တော်တို့သတိပြုမိတာတွေအများကြီးရှိတယ်။အဲ့ဥပမာတစ်ခုပဲကျွန်တော်ပြောပြရရင်လက်ဆေးတာမျိုးပေါ့နော်ကျွန်တော်တို့ကပုံမှန်အခြေအနေမှာဆိုဒါလက်ဆေးတာကကျန်းမာရေးအတွက်အတိုင်းအတာတစ်ခုတည်းအရေးကြီးတာပဲ။ဒါပေမဲ့ coronavirus ဆိုင်ခေါ်မှုကြောင့်ကျွန်တော်တို့ကဒီနေ့မှာဆိုဒါလက်ဆေးတာတို့ဘာလို့ဆိုရင်ဒါပို့ပြီးတော့ခါတိုင်းထက်စနစ်တကျမှန်မှန်ကန်ကန်ဆောင်ရွက်တာမျိုးတွေပေါ့နော်ကျွန်တော်တို့ကဒါကြောင့်ကျွန်တော်တို့ကအကောင်းဆောင်တွေအနေနဲ့အခက်အခဲအကျက်တွေဖြစ်လာပြီဆိုရင်ပတ်ဝန်းကျင်ကဘာတွေပြောနေလဲ information တွေမှန်မှန်ကန်ကန်ရဖို့လိုတယ်ဟုတ်ကဲ့မင်္ဂလာပါခင်ဗျာမိမိရဲ့အဖွဲ့ဝင်တွေကဘာတွေပြောနေလဲဒါတွေကိုကျွန်တော်တို့ပါလဲမှန်မှန်ကန်ကန် listen နားထောင်နိုင်ဖို့ဟာအလွန်အရေးကြီးပါတယ်မှန်မှန်ကန်ကန်နားထောင်နိုင်ပြီဆိုရင်တော့ဒီနားထောင်မှုပေါ့ input ပေါ့ဒီကောင်းဆောင်တယောက်အနေနဲ့နားထောင်ဖို့စိတ်ကူးမရှိတော့ရင်မင်းတို့ကတော့မင်းတို့ဘာပြောပြောငါလှုပ်ချင်တာလှုပ်မယ်ဆိုတဲ့ concept ရှိသွားတာ ਨੇ ခေါင်းဆောင်မှုမှာကျွန်တော်တို့အနေနဲ့လာပြီးတော့တက်ရောက်မှုတွေများစွာရှိတာဖြစ်ပါတယ်။ဒါကြောင့်ခေါင်းဆောင်တယောက်အနေနဲ့ပထမဦးဆုံးကျွန်တော်တို့လောက်ရမှာ listen ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကပုံမှန်အခြေအနေမှာတော့ listen လုပ်တယ်ကျွန်တော်တို့ဒါပေမဲ့တနေ့အောင်မြင်သွားတဲ့အနေနဲ့ကျွန်တော် listen လုပ်တဲ့နှုန်းတွေနည်းလာအောင်မြင်လာပြီဆိုတာနဲ့ကျွန်တော်တို့အောက်ကသူတွေပြောတာကိုသိနားမထောင်ကြတော့ဘူးအဲကျွန်တော်တို့အထက်ကသူတွေပြောတာဆိုရင်တော့နားထောင်တယ်အမှန်တကယ်ကတော့ကျွန်တော်တို့ကညီလူစီကမဆို listen လုပ်နိုင်လေကျွန်တော်တို့ကအောင်မြင်မှုကိုရရှိနေဖြစ်ပါတယ်နားထောင်မှုကပညာရဖို့အတွက်အဓိကအကြောင်းရင်းဖြစ်ပါတယ်အဲ့ဒါကျွန်တော်ပြောတဲ့ဇာတ်ကားမဟုတ်ပါမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကိုယ်တိုင်မိန့်ကြားတော်မူတဲ့ဇာတ်ကားဖြစ်ပါတယ်လူချင်းတို့အာလဝကဘလူးကိုသိမယ်ထင်ပါတယ်အာလဝကဘလူးကိုသိလားဆိုအာလဝကဘလူးနဲ့တငယ်ချင်းတွေလားလို့မေးတာတော့မဟုတ်အာလဝကဘလူးပါသူက intelligent တော့ရှိအဲဒါကြောင့်သူကြွတန်းဝင်သွားတဲ့အခါမှာမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကိုအာလဝကဘလူးကမေးခွန်းမိတယ်အရှင်ဘုရားလောကမှာပညာရခြင်းအဓိကအကြောင်းအရာဘာလဲအာလဝကဘလူးကမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကိုမေးမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကဘလူးပြန်မေးတယ်ဆိုတော့ချစ်သားအာလဝကလောကမှာနားထောင်ခြင်းဟာပညာရဖို့အတွက်အဓိကအကြောင်းရင်းဖြစ်တယ်ဆိုတော့လူချင်းမင်းတို့ဒီလိုနဲ့ကျွန်တော်တို့ knowledge sharing ဆိုတာဟိုကျွန်တော်တို့ share လုပ်နေတယောက်နဲ့တယောက်မျှဝေတယ်ဆိုတာဒါအလုံးဟိုမင်္ဂလာရှိတဲ့ကိစ္စတွေတစ်ခုဖြစ်တယ်အဲ့တော့အခုလိုပဲကျွန်တော်တို့ဒီမှာဟိုဒီတယောက်နဲ့တယောက်အခုလိုမျှဝေနေဒီဟိုချင်းဒီပင်လင်ကျွန်တော်တို့ပညာရဖို့အတွက်အဓိကအကြောင်းရင်းဖြစ်တော့ခေါင်းဆောင်တွေအနေနဲ့ကတော့အောင်မြင်လာလီလီကိုယ်လောက်ကပြောတဲ့သူတွေနားထောင်တာပြောတာကိုလည်းကျွန်တော်တို့ကကောင်းစွာ listen နားထောင်နိုင်မှုဟာအရေးကြီးပါတယ်ဒုတိယတစ်ခုကတော့အဲ့ဒီနားထောင်မှုပေါ်မူတည်ပြီး learn ပေါ့ကျွန်တော်တို့ကသင်ယူနေရမယ်
stop နဲ့ တင်းမှု ရက်လိုက်တာ နဲ့ တင်းရဲ့ leading ဦးဆောင်မှု ဟာ ရက်သွားမှာ ဖြစ်ပါတယ် ဒါကြောင့် ကျွန်တော်တို့က land မြေကြီး အခြေအနေမှာ မဆို ကျွန်တော်တို့က တင်းမှု၍ ကျွန်တော် personal development မလုပ်နိုင်တော့ဘူး ဆိုရင် professional development မလုပ်နိုင်တော့ဘူး ဆိုတော့ ကျွန်တော် personal development လုပ်မယ် အသင်ချင်း လူတိုင်း ဟာ တင်းရဲ့ ဆရာ ဖြစ်နိုင်တယ် ဆိုတော့ကျွန်တော်ခုနပြောသလိုကျွန်တော်တို့ခုလို sharing လုပ်တယ်ဆိုတော့လူချင်းမလို့တဲ့အဆအစအရာတာလုံးနေလို့မဟုတ်ဘူးကျွန်တော်တို့ကပုံမှန်အားဖြင့်တရာဘူးလောက်တက်ပြီလို့ပြောရင်ကိုကကိုထက်တာတဲ့သူတွေကိုထက်တော်တဲ့သူတွေဆီကနေတင်နေတာပေါ့တထောင်ဘူးလောက်တက်တဲ့သူဆီကတင်တယ်ဒါပေမဲ့ကိုလည်းတထောင်ဘူးလောက်တက်လာကောကို့ကိုတင်မဲ့သူလည်းမရှိတော့ကိုကလည်းတင်ခြင်းစိတ်မရှိတော့တဲ့အခါမှာကျွန်တော်တို့ရ
ဒီနေ့ကျွန်တော်တို့ရဲ့ ဘုဒ္ဓတာအတွက်ကိုတာလုံးနဲ့တူတယ်လေအများကြီးပါမယ်ကျွန်တော်တို့ကအချင်းချင်းအခုလိုအပြန်အလှန်လေ့လာသင်ယူခြင်းအပြင်ကျွန်တော်တို့ကနေ့စဉ်နေ့စဉ်လမ်းနေလေ့ဝင်ဘဝဆိုတာကျွန်တော်တို့ကအမြဲတမ်းဖြစ်နေရတာနေတိုင်းနေတိုင်းဟာနေထိုင်ပြီးတော့တနေ့မှာလူတိုင်းလူတိုင်းဟာတစ်ခုမဟုတ်တစ်ခုဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်နိုင်တာဖြစ်ပါတယ်ဒါကြောင့်ခေါင်းဆောင်တွေအတွက်ဒုတိယအရေ
check out a lamp, be tetia to check out a leap your pie. Ero gone on ya, and ye a she has some it up today. Dine a chinny, my mule longer, and to a loa melo, ten ye, lujimino, dine, as she gane, oo sound bureau, sound and wale, along yejibare, action the yejibare, action the darling general, omnium bo a two ama canje, be night by. Ba action ma machine, lujimino, omnium odra, barizema. Lujimino Yao, Lona Mahobau, Dajao, Dine Patamavai Suni, Major of Tamauzo, Lesson of Bidu Ragaro, Leadership Ma along Yeti El Tonum Pipare, Listen, Learn and Leap Pipa. Then I don't mean it to the art, or a coupon I then arrow, or Linga Lashibi, General Benania Punales or Shiania Punga, that's in Oteluia, the Arabales of the Ad of Public Speaking. Discount on Yaro, Lulu Jazagabio Sujin, but then at the Garo, General Kujula and Kunala by no General Benyanima Pumlesuro, Goyanima Pum. And our General Ru, now Tango Kupumua Lubio, online training, Pide, the Ladi, July Goyanian General Sateme, Certificate in General Business Management, no? General Business Management online than today. Then July Kanayanian video, General Taladi, General Gura recorded video, live lecture in a Tinjapi map today.
listen look at Kama, Nama Tong Tinario Natal. A listen look at Lupio Yen, General Rua, Maman Gangan Natal Nanguale, alone he did. Listen, Sreniama, Nama Tong Tin Yarigo, Natal Biro, Natong Tin a Jang Yarigo, Nama Tong Yendo, General Rua, Poama, General Lugine, Yalatine, King Kwama Kibai. A Natal Tin Yan and Natal Tin Yago, General Rua. Example to Kujano's happy hobby over him, my pure, she had that little connect your yard. A caroa, pure idiot ship. And if you yet take Yaljalujin Abono. Although Yaljalujin at Kajaro, Denijaro, the Tue, the Billin Siadiosu, Siadiosu, to have your chinket. To Yaljayabu, the blue Nilani she there. El Siaia pure, and the make our me, pure in it. Romanes also see, no manes also ma, you are old women. ยัวเรอยัวเรอมันน่ะซ้อๆဝင်อ่ะအဲ့လိုဝင်လာတဲ့အချိန်မှာကိုပထမဦးဆုံးကြားတဲ့အတန်နမိတ်ပဲအမနဲ့အစိုးရတူဘာလို့ရမလဲပြောရရွာရဲဝင်ရမယ်ရွာရဲဝင်တဲ့အချိန်မှာသူပထမဦးဆုံးကြားတဲ့အတန်ကနမိတ်ပဲအဲ့တော့ဥမာဆိုပါစို့ငါ အဲ့မှာတချောင်းတချောင်းပြုတ်ကြလာမယ်အပင်ဘဝတချောင်းတချောင်းပြုတ်ကြလာမယ်ဆိုရင်တလအတွင်းရောက်ကြရအောင်ဆက်သဖြင့်เนาะကျွန်တော်တို့ကဒီနမိတ်ကိုသူကကောက်ရမယ်ဆိုပြီးတော့ပြောလိုက်တယ်ဘီရင်ဆရာကြီးอ่ะအဲ့တော့ပြောရလဲဟုတ်ပြီဒါအဲခါတိုင်းထက်ဆိုင်တော့လမ်းစပေါ်လာပြီဆိုပြီးဝမ်တာအားရနဲ့ညအိတ်တောင်မပြောဘူးเนาะမနေ့ကြတော့စောစောထပြီးတော့ရွာလေးကိုသူကတခြားသူတွေမရောက်သေးတဲ့အချိန်ရွာလေ
lo share pi lo myu ye wo paw ma myu ye maysu ni le janar lo ati tuta mya win mu season ma pa win la de twa da mingla shi de saw mu tuku phit par de lut lat swa share nai ma de kanya jesu a myai de ma share pi de tiao chin si tiao chin si de ko lai a true ba chicken jesu de ma a lo pyo yi ya ma ne aso yi de wuriya ne tha pi wa de win ông mong khóc đen, ta chết cha anh nó ngã ta la anh yêu cha ya rồi mẹ, na chết cha anh nó bà phim mẹ, na la lâu rồi mà số bà u ta ta lâu sau nghe ra bây giờ, đứa nè nè đi win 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 nè, bà phàm mà mà cháu, đi xem mà yêu cha anh phụ đồ rồi ya, bà lu phía sau cô lấy số, à xin nha, à bên mày ya, lấy tiền chơi nè, các bạn ta đi, bà làm gì phi đồ mù đồ, biểu ý, chăm mà đẹp chăm mà đẹp phi đồ, ai đó, cho nó biểu chuyện nào cả, cho nó lười ha. Nah tahu apa suruh ni ya ma, mana kena dengar ini cerita di, mana kena information di, mimi ko mimi total ah, pilih right message di, right information ni ko, jangan nak tahu ni mulu le. Tak ada ni jangan, ko setiap alat di me cawan yari, biar ni dah mula lesi. Tak ada ni jangan, elar itu le, jangan luah, makan kengkeng, lilu, sunai muka, tujuh minit buat, awam yang buat tuan, elon, ayeji le suruh, cawan yari le, guna jangan biar le, listen, learn and literally ni tuan bi biar jemal, ko mula ni. Okay, tenang tak cina soyan. Jesus juga biro, komen maaf pih pih, message bawa maaf pih pih. Nama ye, phone number ini ye, ye ke biba. Jono team gani, mana pih masa tu biba me 20% discount ni tenang aku ye, ya maaf pih pare. Tenang nama ye aro certificate in general business management ma, mai jono mai lam tu jono satu biba me. Tenang jono desi ni tenang ni sah dari ulo jono linda ni mian malam pih pih, apozo ma jono post ma view ni tu tenang bare. Apian maro jono ada tu dia, yang ngaji biro ma pilih dia, yang ngaji jualan tu ada 20% discount maro ba. U di ma, kau mem year tu dia jono ada 20% discount, a year tu akan dah mesti biro ma pilih pas. Aku jono ni ni salah ya, jono di ni di aldo lom biar dia pilih. Tu dia tu kuar lo jono ruah. Belau be negative achi ni dia pilih, belau be kekere achi ni ni ma be pilih. Jono ruah positive thinking lo kau. Abu tu bawa sah ni sekitar ini. Siu selalu ya. Anak pada yang, jono ah, kuku smart jam belum ni melalui sura jauh yang liu. Nyawa lu le, ini kuku smart jam belum ni melalui sura jauh yang liu. Tercakap mahupu. Dan jono ye saya siapa ama, alon ye jie, jono ye mata ini kupi le. Jono perikat niaga atu api gere, cengeng yang ni kiri, niemari awam yang bu sura sahuk lipi pare. Ini sahuk liri ani jono ni ni nyawa suni bi mampir de. Di niemari awam yang bu sahuk liha, sapi loka ma jono Wu lintang itu memang Yesus biro niat niya yashi aw, jono gu perintah niya abimu yashi aw, jono ya sapi di
ဖြစ်ဖြတ်တမ်းမှုမှာကျွန်တော်အတွက်အလွန်အရေးကြီးတဲ့စာအုပ်လေးဖြစ်ပါတယ်။ဒါကြောင့်ဒီစာအုပ်ကလေးကနေစပြီးတခဲနဲ့အားပေးကြတယ်ပြည်သက်များကိုလည်းအထူးပဲလေးစားချစ်ခင်ကျေးဇူးတင်တယ်ဆိုတာပြောကြလိုပါတယ်။အဲ့တော့ဒီမြန်မာပြည်အောင်မြင်မှုဆွေးဆောင်လေးကဘယ်နှခုနှစ်မှာထုတ်ခဲ့လဲဆိုတော့ပထမအကြိမ်ကနှစ်ထောင်ဆယ့်တခုနှစ်မတ်လမှာထုတ်ခဲ့တာဖြစ်ပါတယ်။အဲ့တော့ဒီန
ဒီစမတ်ကြောင့်ကလေးတဲ့ကဒီစမတ်ကြောင့်ဘလို့နေမလဲဆိုရဲအကြောင်းအရာလေးကိုဒါလူကြီးမင်းတို့ကျွန်တော်အနေနဲ့ညွှန်ပြလို့ပါဘဝမှာဖွံ့ဖြိုးတိုးတက်အောင်မြင်ခြင်းလေဆိုရင်ကျွန်တော်တို့ကရုပ်ပိုင်းဆိုင်ရာစမတ်ကြောင့်နေုံနဲ့မရပဲနဲ့စိတ်ပိုင်းဆိုင်ရာနဲ့စိတ်ပိုင်းဆိုင်ရာပါကျွန်တော်တို့အနေနဲ့စမတ်ကြဖို့ပါလေအလွန်အရေးကြီးပါတယ်ဒါကြောင့်လူကြီးမင်းတို့အနေနဲ့
ကျွန်တော်တို့ကိုယ့်ကိုယ်ကိုလိုအပ်တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့နည်းနည်းလေးကြည့်ကြည့်အောင်အဲ့တော့စမတ်ကြားဖို့ဆိုကျွန်တော်ဒီမှာလိုအဓိကအချက်၈ချက်ကိုလူချင်းမျိုးကိုညှောက်ပေးပြီးမှာဖြစ်တယ်ကိုယ့်ကိုယ်စမတ်ကြားခြင်းနဲ့လို့ပြောရင်ကျွန်တော်တို့မှာရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာပြင်ဆင်ရမယ့်အရာတွေရှိတယ်အဲ့တော့ရုပ်ပိုင်းဆိုင်ရာပြင်ဆင်မှုတွေ
Pame. Number Leo etiquette miago, line abupa. And etiquette miao line etiquette a better day a jaw yari de garden or the Nenali Piamido, Shimbia Genarishi. Rajanora etiquette loop yoyin, Genorua, Pale Pin, Shimbia me, the number Naro. Learn for listening. Jono guna biogi de na thau nda phu tin yu lu de. Number 6 ga ro jono ru di ko ye ko han amu ya po lan shao da sa da ri ye ji de. Number 9 wa de go ye tan shin mu shi bu lu de. Number 10 ga ro jin na de de na long da ri shi bu lu de. Da a chan yin jo da. A lu ji min no di jono ye myama ri aw yin mu sa ko kle de ma jono da wo mya wi tha de. Lu ji min no smart phit chin smart ja chin lu ji min no ma phit ya me sin sa me a che shi che shi. But my old general Rosa soon knew my wizard's name would fit. Now, Dilemma General Yida Ragaro, Daro, a jam in the regional papiara. And now, I was so well with Yamaha was so well with Kipo Lunga's time away. Go go fit in Jabiro, that day, smack jaw, you give with him, Luai. A goa walla, go up in la, go canago, a chose our moody bureau, think, yaw ແລະກ້າຍຍີເວສາສິນຫມູ່ດີເຈົ້າເຮົາຊິບໍ່ລູວ່າແດ່ເນາະເນຍຖານະອະໄລມິງລາຊောင်ຊູແລະມິງລາຊောင်ອະລຽວບໍເນາະເຈົ້າເຮົາວິສາສິນຫມູ່ດີຊິບໍ່ລູວ່າແດ່ເອົາເຈົ້າເຮົາມິງລາຊောင်ຕົ້ານແລະລູປ່ຽນຍັງເຈົ້າເຮົາປົກມັນລູມືດີໂກອີ່ມານີລູມືວຶດຕົ້ານລູບໍ່ຢາບໍ່ຊໍມິງລາຊောင်ຊູລາມືວ່າເຈົ້າເຮົາອະຄັນນາຜິດແດ່ອີ່ຄັນນາໂຕຕັດຍောက်ຊິມິນແດ່ຊູລາວ່າ
ဒီကြောင့်ကျွန်တော်တို့ဝစားစင်မှုမှာလည်းဒါတွေစဉ်းစားဖို့လိုအပ်ပါတယ်။ဒုတိယတစ်ချက်ကတော့ပြောပုံစုပုံဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့လူတွေကပြောပုံစုပုံကဖတ်အင်ပရက်ရှင်မှာအရင်ကြီးတယ်။ကျွန်တော်တို့မသိတဲ့လူတယောက်နဲ့စတွေ့ပြီဆိုကျွန်တော်တို့ဝစားစင်မှုကြည့်ကြတယ်များသောအားဖြင့်ပေါ့နော်generally ပေါ့။ပြီးရင်တော့သူပြောပုံစုပုံကြည့် အဲ့တချို့ကြာစကားပြောမူညီတယ်လို့ကျွန်တော်တို့ကပြောတယ်ဟုတ်ကဲ့မက်ဇင်လေးအွန်လိုင်းတင်တဲ့တက်ချင်နေဆိုရင်နာမည်ရဲ့ဖုန်းနံပါတ်လေးရဲ့ကိုကောမန့်မှာဖြည့်ဖြည့် အဲ့တော့ဒီတင်တန်းအကြောင်းအသေးစိတ်ကိုတော့ကျွန်တော်ဒီလင်းတန်းညမြန်မာလမ်းပေ့ရှေအပေါ်ဆုံးမှာကျွန်တော်ပို့စ်နဲ့ဗီဒီယိုဖိုင်နဲ့တူကြီးညာပေးထားပါတယ်အပြင်မှာတော့အခုမနေ့ကစကြင်ညာတဲ့အတက်သူတွေများနေပြီပထမအယောက် 50%discountပေးမယ်။အဲ့တော့live ကိုကြည့်နေတဲ့သူတွေကတော့ဒီထဲမှာ comment ဖြစ်ဖြစ် message ပေါ့မှာဖြစ်ဖြစ်ရေးခဲ့ရင်ကျွန်တော်တင်းကနေမနေ့ဖြစ်မှာဆက်သွယ်ပေးမယ်။20%discount နဲ့တနက်အနံကိုရရှိမှာဖြစ်ပါတယ်။အဲ့လိုဆက်တဲ့ဆွေးနွေးရမှာလေလူကြီးမင်းတို့ဟာတင်တန်းနဲ့ပတ်သက်ပြီးစုံစမ်းသိရှိကျင်တာတွေအတွက်ပဲကျွန်တော်တို့ကဆက်ပြီးတာဖြစ်တယ်။
ကျွန်တော်တို့ recorded video တွေ live lecture တွေနဲ့တင် जा ပြီးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်နည်းနည်းလေးဆက်ရအောင်ပြောဖို့ဆိုပုံကလည်းလူချင်းမျိုးစမတ်ကြအောင်အများကြီးဆောင်ရပြပါတယ်တဦးနဲ့တဦးအပြန်အလှန်ဆက်ဆံတဲ့နေရာမှာကာလ data အလိုက်ပြောဆိုရမယ့်ဟာတွေရှိတယ်ပြီးရင်အသုံးအနှုန်းတွေရှိတယ်เนาะကျွန်တော်တို့ကလူပေါင်းစုံအသက်အရွယ်ပေါင်းစုံနဲ့ဆက်ဆံဆောင်ရွက်ကြတဲ့နေရာမှာအသက်အရွယ်အဆင့်တန်းလိုက်เนาะကျွန်တော်တို့ကဦးလေးတန်းဒီအကိုတန်းဒီယင်ကြီးပြုငါစွာပြောဆိုဆက်ဆံနိုင်မှုအားလည်းလူချင်းမျိုးရဲ့စမတ်ကြမှုကိုအပြောဆိုစမတ်ကြမှုများစွာအထောက်အကူပြုစီတာဖြစ်ပါတယ်။နံပါတ်3အချက်ကတော့ကျွန်တော်တို့ကကိုယ့်ကိုယ်ကိုယုံကြည်မှုရှိဖို့ဖြစ်ပါတယ်။ကိုယ့်ကိုယ်ယုံကြည်မှုရှိတယ်ဆိုတာကို self confidence လို့ခေါ်ပါတယ်။အဲ့တော့ကျွန်တော်ဒီနေရာမှာဒါကစမတ်ကြမှုပဲမဟုတ်ဘဲနဲ့ဘဝမှာအောင်မြင်တဲ့သူတိုင်းဟာအောင်မြင်လာတဲ့သူတိုင်းဟာသူတို့မှာမတူညီတဲ့ personality တွေရှိတယ်မတူညီတဲ့ကိုယ်ကြီးကိုယ်သွေးတွေရှိတယ်မတူညီတဲ့ပုံစံတွေရှိတယ်ဒါပေမဲ့သူတို့အားလုံးမှာတေချာပေါက်တူညီတဲ့ common ဖြစ်တဲ့အရာကတော့ကိုယ့်ကိုယ်ကိုယုံကြည်မှုဖြစ်တယ်အဲ့တော့ American သမ္မတ Donald Trump လည်းကိုယ့်ကိုယ် confident ရှိတယ်ဒီလိုပဲเนาะကျွန်တော်တို့Barack Obama လည်းကိုယ့်ကိုယ်ကို confident ရှိတယ် Hillary Clinton လည်းကိုယ့်ကိုယ် confident ရှိတယ်အဲ့တော့ကျွန်တော်တို့အနေနဲ့လူတယောက်ဟာဘဝမှာဟိုစပတ်ကြခြင်းလဲဆိုရင်မိမိကိုယ်ကိုမိမိယုံကြည်မှုကိုလည်းပြောထောင်နိုင်မှုလို့ပါတယ်။နံပါတ်၄ etiquette များကိုလိုက်နာပါဆိုတာဖြစ်ပါတယ်။ etiquette များကတော့ကျွန်တော်တို့ကဒီဥပမာဆိုပါဆိုကျွန်တော်တို့က rules for gentlemen လို့ပြောတာမဟုတ် dictionary ကတော့ etiquette ကိုအဲ့တော့ etiquette လို့ပြောရင်ကျွန်တော်တို့ကဘာတွေရှိမလဲဆိုတော့ထမင်းစပွဲဝိုင်းမှာချောင်းမဆိုးတင်တာတွေ library မှာစကားကြည်ကြည်မပြောတင်တာတွေစသဖြင့်လူကြီးလူကောင်း professional များလိုက်နာရင်စီမင်းနေရှိတယ်နောက်တော့ကိုယ့်ရဲ့ professional နဲ့ပဲအသီးသီးအလိုက်လဲကျွန်တော်တို့လိုက်နာရမယ်စီမင်းစည်းကမ်းနေရှိတယ်နောက်ကျွန်တော်တို့ကကိုယ်နဲ့ဟိုဒီကိုယ့်မိတ်ဆွေအကြောင်းကိုကြွေးရမှာအတင်းမပြောတာမျိုးတွေလူတယောက်ရဲ့အကြောင်းမကောင်းကြောင်းကိုမကောင်းသတင်းကိုမိမိကတေချာမသိဘဲနဲ့အခြားသူတယောက်ကိုပြန်လည်မျှဝေတာမျိုးတွေမလုပ်တာမျိုးတွေဒါတွေကအလွန်အရေးကြီးပါတယ်။ဒီအရာက professional ethics မှာအလွန်အရေးကြီးတဲ့အကြောင်းအရာတွေဖြစ်တဲ့ဒါကြောင့်ကျွန်တော်တို့ကအဲ့ဒီ ethic များနဲ့အညီနေထိုင်လုပ်ကိုင်ခြင်းအပြင်လည်းကျွန်တော်တို့အနေနဲ့အခန်းထဲမှာ live မိမိတို့အပြင်ထွက်ပြီးတော့နားထောင်နေရတဲ့ဆိုကျေးဇူးအများကြီးတင်ပါတယ်เนาะကျွန်တော်တို့မိမိကိုမိမိ smart ကြဖို့အတွက်များစွာအထောက်အကူပြုပါတယ်။နံပါတ်5ကတော့ကျွန်တော်ခုနပြောသလိုပဲနားထောင်တောင်းသင်ယူဖို့လိုပါတယ်။စကားပြောအကောင်းဆုံးသူတွေကသူတို့ကြီးပဲပြောနေတာမဟုတ်သူများတွေပြောတဲ့စကားတွေကိုလည်းနားထောင်။ဒါကြောင့်နေရာတကာမှာကိုယ်ကြီးပဲစကားလူပြောနေလို့မရဘူး။ကျွန်တော်တို့ဆိုမိုက်ခဲတွေဒါအောင်တော်တော်လေးတတိပြုပါသူတို့ကပြောဆိုနေတာတွေကိုလည်းစိတ်ဝင်တစားနားထောင်တတ်တာကလည်းစမတ်ကြခြင်းရဲ့ဝိသေသလက္ခဏာတစ်ရပ်ဖြစ်ပါတယ်ဒါကြောင့်ကိုကဒီ social networking လုပ်တဲ့အခါစကားဝိုင်းနေမှာတချို့တွေ့ဘူးမှာပေါ့သူကြီးပဲလူပြီးစကားပြောနေတာမျိုးကိုကျွန်တော်တို့ကဆိုရုပ်ပြတ်တယ်အဲ့တော့ကိုကလူတိုင်းကတော့ပြောကျင်တာပဲဒါပေမဲ့ဗာလေသူများစကားပြောနေတဲ့အချိန်မှာလည်းကိုကrespect ပေါ့လေးစားမှုရှိရှိနဲ့ကောင်းစွာနားထောင်တတ်တာကလည်းကိုယ့်ရဲ့စမတ်ကြမှုမှာများစွာအထောက်အကူပြုပါတယ်ပြီးရင်တော့ကျွန်တော်တို့ကဒီကိုနေဟန်ထားပေါ့နော်အဲတချို့ကြတော့နော်ကျွန်တော်တို့အနေနဲ့ကိုနေဟန်ထားလို့ပြောရင်အလွန်ကြုံကြီးကိုပဲဟို proud ဖြစ်လွန်းတာတွေဇောင်းကြွားဆောင်ကြတိတ်နိုင်လွန်းတာမျိုးတွေရှိတယ်တချို့ကြတော့လည်းအလွန်ကိုပဲကုန်းပြီးတော့မှအလွန်ကိုပဲနေတာမျိုးရှိတယ်အဲ့ဒီအစွန်းနှစ်ဖက်ကြားမှာကျွန်တော်တို့ကမျှပြီးတော့နေနိုင်မှုလိုပါတယ်အဲ့တော့ကိုယ့်ရဲ့ကိုယ့်ကိုယ်ကိုယုံကြည်မှုရှိရှိနဲ့မိမိရဲ့ personality ကိုကျွန်တော်တို့အနေနဲ့တည်ဆောက်နိုင်ရမှာဖြစ်ပါတယ်။နံပါတ်9ကတော့ကျွန်တော်တို့ကဒါတကိုယ်ရည်တန်ရှင်းရေးကျန်းမာရေးနဲ့ဆိုင်တယ်။ဒါ COVID-19 period မှာတော့တကိုယ်ရည်တန်ရှင်းရေးကျန်းမာရေးကလည်းကျွန်တော်တို့ကအလွန်အာရုံစိုက်ရမယ့်အနေအထားဖြစ်ပါတယ်။နံပါတ်8ကတော့အလွန်အရေးကြီးဆုံးပဲ။ဒါကျွန်တော်တို့အနေနဲ့စမတ်ကြအောင်နေထိုင်တဲ့နေရာမှာကျွန်တော်တို့ရဲ့ဒီအတွင်းစိတ်ဟာအလွန်အရေးကြီးတယ်။ကျွန်တော်တို့ရဲ့အတွင်းစိတ်ကအပြင်ကိုထင်ဟပ်နေတာဖြစ်တဲ့အတွက်ကျင်နာတက်တဲ့နှလုံးသားများဟာလည်းလူချင်းမရဲ့စမတ်ကြမှုကိုများစွာအထောက်အကူပြုပါတယ်။ကိုယ့်ကိုယုံကြည်မှုရှိတဲ့သူတွေစမတ်ကြတဲ့သူတွေဟာကျင်နာတက်တဲ့နှလုံးသားတွေကိုပိုင်ဆိုင်ပါတယ်။နေသည့်တစ်ခုကိုအစပြုလာတာနဲ့တက်နိုင်သလောက်ကိုယ်နဲ့ဆက်ဆံရမယ့်သူတွေအပေါ်မှာကျင်နာမှုထားဖို့မေတ္တာထားဖို့ဟာအလွန်အရေးကြီးပါတယ်။ဒါကြောင့်ကျွန်တော်တို့ကလူသားချင်းချင်းကူညီရိုင်းပင်းတတ်တဲ့စိတ်ဓာတ်တွေကိုလည်းကျွန်တော်တို့ကပြိုးထောင်ပြီးတော့မိမိရဲ့စမတ်ကြမှုကိုဆောင်ရွက်နိုင်ပါတယ်။ဒါကြောင့်ဒီနေ့ကနေ Friday Night Live ကနေကျွန်တော်ဒုတိယမြောက်เนาะကျွန်တော်တော်ကြာနေပြောတာတွေတော့နားထောင်လို့ကောင်းတယ်။ဘာလို့ပြောသွားမှမသိဘူးเนาะဘာမှမရလိုက်ဘူးဖြစ်မှာဆိုလို့ကျွန်တော်ပြန်ပြီးတော့ဒါလူချင်းမင်းတို့ပြန်ပြီးတော့ဟို remind လုပ်ပေးတယ်။နံပါတ်1အချက်ကတော့ leadership အတွက်အလွန်ရေးကြည့်တဲ့အဲသလုံးဖြစ်တယ်။ကျွန်တော်တို့ကလည်း listen learn and lead ဖြစ်တယ်။
Now to go out, Lujimino ye the smudge out on some head in Yama, along ye did a chashi chepide, Namategaro with Sansi and Mukide, Namanegaro, Piobun Subun Pipare, Namatongaro, Kukuku, Yungi Mushibu Pipare, Namal Liaro, Etika Miao General Nine, Lainabu Lubare, Namangaro, Okay Minglava, Natong the on Pinubu Lubare, Namachogaro, Goni Hanta Sadpin Kamumu Lubare, Namakonegaro, The Goyi Tanshi Mushibu Lubare, Namas Shikaro, Jina de De, Nalunga Miagu, Muibunai Muhale, Alon, Ejibai. Diniama, Janaru Nine Buama. You spatja on some of this Reniama, Mure professional life of Mirua, Ninting Arapiti. A Mure professional Didio Sauditiniama, Luraha, Incamgo, Shani Arabe. No, the coronavirus, Saint Kobuli Shilare Sereniama, Legendary, Incamne Patabido, Tiganinamushi. Now, General Amiran Bure, Bawama, General Amiran, Wigo Uti be Meshawane. A Wilo Sharabe, Incamno Sharabe, Damajor, Wigo Uti be Meshawane, Uleji account, not General Seto Biba Macmia. Wigo Uti be Meshawane. Bawago Uti be Wigo Shava. General Bandomeno, Bawama, Lujimino and Nine, Say Chanda Mu Abiwane, Ingango, a dine at the Kuti Sharp Puigine, Lupioin, Hoga General Manapian Seto Biba me. Muego Utibi, go up over the machine, we go Utibi Mishawane. We ha, do not like it to a peer living. We will Uti lion, boa, pure woman, gown, yali luli utisibe. Eri is a general balumne. Bawago Utibido, Mimia Buago Utibido, we go, Shana Buha, along a yijibare. Dajo, a general lady, then Namely Pide, come a jizibi phone number, dear, but big every bar, come a mammy, jin, your message from my yellow yabai. General Nine, we jump wow, a TV, Mamma Vazine, we genie, Bawau, General Rua, this Sahuluwa. Then we never the engine of the Channel Chandi Biojamare, we will Broma Umiti like Bazine, and we are do not lying to a Billy Leve. Then General Bawago, Udibido, Mure, Wing Wigo, Sharpu Lure, Tama Aziwa Long Andrine, we change up, Mia Bawau, a TV, Mamma Vazine, we genie Dali, Mimi Bawago, a TV, she all, this Sahuha, a long, a yejiba. အဲ့တော့ကျွန်တော်တို့အနေနဲ့ဒီနေ့မျှဝေတာကျွန်တော်အချက်၃ချက်ရှိသွားပြီငွေကြေးနဲ့ပတ်သက်တဲ့သဘောတရားရယ်ခုနပြောတဲ့ခေါင်းဆောင်တွေအသုံးလုံးရယ်စမတ်ကြဖို့အတွက်ကျွန်တော်ရဲ့မြန်မာပြည်အောင်မြင်မှုစာအုပ်တရားမျှဝေရချက်လေးနောက်တစ်ချက်ကိုကျွန်တော်တို့မျှဝေပြီးသွားရင်တော့ကျွန်တော်တို့အနေနဲ့ဒီနေ့လူကြီးမင်းတို့မိကွန်းမင်းမြတ်အစီအစဉ်ကိုမကြမီစတင်မှာဖြစ်ပါတယ်အခုလို့အမြဲတမ်းကြည
number of Bali unit as well. Goya Nima Pome, certificate in general business management. July Goya Pome, no? And our general denier CMP in 20% discount Yashima Pite to end them a CMP Nija Pite, Dalu General being a daisy and Yobi me. A cook general tap you soon in Agaro. Majadimiga General Ruda, Yamal Muri, the Jankala, don't get up your bar. A coronavirus sink on Muja, Dinima, General Alum Tire Time, General the Jankala, Masino Yahu. The general stay at home loving at the Jankala of Katangia. The general Yamaria Yongida, Nehawa and Yijiri go. No, General Rua dancing Biro, Mingla Shire, Nidigo, Gubian Yara, Pippa. Hello, the Jan Yimagaza, Wu, Nehonga and Yijiri, Shini, the Elo Pure to the Shiva. Hello, Pure to the Shire, Dwight, General Ruga. And ye jizzer in the Yama. Below in your jiri, Shiale. Below in your jiri, General Rua, Kinsing, our Loa Malay, so a John Yalin at Pata B, Swinny Lubare, Dana Pata Biro, General Ru. And you didn't put that be, General Rugo, Miaswa Piashin, Guru Miaji Guranga, General Ruma, and Yeji Liva Shirelu, a tea ja, Nyonja Tabai. Now, General Ruma Shire, and Yeji Rigo, Nyonja Piata Bid Dabule, Miaswa Piashin, Guru Miaji Guran, Pippa. Yasa Piashin Guru Miaji, General Ruma, and Yeji Liva Shirelu, Suvare, Nemeti, and Yeji Garo, Jangan Sapi Tatumiaha. အညီအကြီးမှာကျန်းကန်စာပေများကိုမလိမကျင့်မယုတ်ဖက်၍မေ့လျော့ခြင်းလို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကညွှန်ကြားပါတယ်။ဒါကြောင့်ကျွန်တော်တို့အနေနဲ့ပညာတစ်ခုတက်မြောက်လာတဲ့အခါမှာမိမိရဲ့ပညာမိမိရဲ့အသိပညာအတတ်ပညာတွေကိုစဉ်ဆက်မပြဲဖွံ့ဖြိုးတိုးတက်နေအောင်လေ့လာအားထုတ်ရမှာဖြစ်တယ်။ပြီးရင်လေ့ကျင့်မှုအားလည်းမိမိရဲ့ပညာကိုထွန်းပြောင်စေတယ်။ပညာတစ်ခုကတက်မြောက်ပြီးရင်ဒီတ
จ้าโอเคป่ะมาဝင်มาအောင်စမတ်ကြောင်းနေမယ်ဆိုရဲ့ကျေးဇူးများအိတ်တင်ပါတယ်ခင်ဗျာတခုဟာတင်ယူလည်းလို့ပြောရင်တက်ရင်တက်တယ်ကြာရင်ကြာတယ်တက်ရင်တက်တယ်ဆိုအပေါ်ပေါ့เนาะကြာရင်ကြာတယ်နှမျိုးပဲရှိအဲ့ဆိုပါဆိုကျွန်တော်10ဘုတ်တင်ထားတယ်တနည်းကို အဲ့လိုပဲနောက်ဆက်72မြောက်မှာစက်မတင်9ကိုကြာသွားစက်3မြောက်မှာစက်မတင်9ကိုကြာတော့အဲ့လိုနဲ့ကြာရင်ကြာရင်ကြာရင်ねကြာရင်ကျွန်တော်တို့ဘာဖြစ်သွားလဲ minus အထိပြသွားတယ်ဒါကြောင့်ပညာတစ်ခုဟာစဉ်ဆက်မပြတ်ဖွံ့ဖြိုးတိုးတက်ချင်တယ်ဆိုရင်ကျွန်တော်တို့မှာလုံးစရာကတစ်ခုပဲရှိတယ် lifelong continuous learning ဘဝတစ်သက်လုံးကျွန်တော်တို့ဘာလုပ်နေရမလဲစဉ်ဆက်မပြတ်သင်ယူလေ့လာနေရမှာဖြစ်ပါတယ် ဒါကြောင့်ကျွန်တော်တို့ကဒါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးပြောတဲ့အငြိမ့်ချင်းနံပါတ်1ကတော့ခုနရှင်းရှင်းလေးပဲမိမိတက်တည်တာတဲ့အသိပညာအတတ်ပညာတွေကိုလေ့လာလေ့ကျင့်မှုမလုပ်တော့ရင်ကျွန်တော်တို့မှာဒါအငြိမ့်ကြီးဖြစ်လာနှစ်ကတော့အင်ဤအငြိမ့်ချင်းမှာအင်ဆိုတာကတော့ဒါပုထုဇဉ်နေအင်အားထူထောင်တဲ့လူသားတွေကိုပြောတာပေါ့အင်ဤအငြိမ့်ချင်းမှာတက်ကြွလုံးလကင်းမဲ့ခြင်းလို့ခေါ်ပါတယ
ကျွန်တော်ပြောပြီးသားဘာတွေဖြစ်နေသလဲဆိုတာကျွန်တော်တို့ကိုဆုံးဖြတ်ပေးတာမဟုတ်ဘူးအဲ့ဒီဖြစ်နေတဲ့အခြေအနေတွေပေါ်မှာကျွန်တော်တို့ဘာလုပ်သလဲဆိုတာကကျွန်တော်တို့တယောက်နဲ့တယောက်ရဲ့ရလက်တွေကို क्वे ပြချာနာသွားစီတာဖြစ်ပါတယ်ဒါကြောင့်မြတ်စွာဘုရားရှင်ကိုရမေကြီးကဘာပြောလဲပုထုဇဉ်လူသားတွေအနေနဲ့တက်ချွတ်လုံလောက်ဝိရိယမရှိခြင်းဟာအငြင်းကြီးပဲအဲ့ဒီအငြင်းကြီးကိုကျွန်တော်တို့ကင်းအောင်လုပ်ဖို့လိုပါတယ်နံပါတ်3ကတော့ယုတ်အစင်းယူပဤအငြင်းကြီးမှာပြင်းရည်ခြင်းဖြစ်သည်အော်ယုတ်အစင်းရဲ့အငြင်းကြီးကြတော့ကျွန်တော်ဘာဖြစ်လဲပြင်းရည်ခြင်းလို့ခေါ်ပါတယ်ဒါကြောင့်ကျွန်တော်ရည်စရာပြောရရင်မိန်းကလေးတွေမှာလှတဲ့ကောင်မလေးနဲ့မလှတဲ့ကောင်မလေးဆိုတာမရှိဘူးချောတဲ့ကောင်မလေးနဲ့မချောတဲ့ကောင်မလေးဆိုတာမရှိဘူးပြင်းတဲ့ကောင်မလေးနဲ့မပြင်းတဲ့ကောင်မလေးပဲရှိတယ်ကျွန်တော်ပြန်ပြောမယ်နော်မိန်းကလေးတွေမှာချောတဲ့ကောင်မလေးနဲ့မချောတဲ့ကောင်မလေးမရှိဘူးလှတဲ့ကောင်မလေးနဲ့မလှတဲ့ကောင်မလေးမရှိဘူးပြင်းတဲ့ကောင်မလေးနဲ့မပြင်းတဲ့ကောင်မလေးပဲရှိတယ်ဆိုလိုတာကတော့မပြင်းမရင်ကိုယ့်ကိုယ်ကိုစမတ်ကြက်ကြက်စနစ်တကျနေတိုင်းရင်ဒီလူကရုပ်ဆင်းယူပါတော့အတိုင်းအတာတစ်ခုတည်းရှိကြတာဒါကြောင့်မြတ်စွာဘုရားရှင်ကိုရိုမြတ်ကြီးကအတိအလင်းညွှန်ကြားတယ်ရုပ်အစင်းယူပိအညစ်ကြီးမှာပြင်းရည်ခြင်းဖြစ်တယ်နောက်ဆုံးနံပါတ်၄အညစ်ကြီးကတော့အဆောင်အကျက်အဆောင်အလျှောက်ဆိုတော့မိမိလုပ်ငန်းတာဝန်ကိုနေရာဌာနအလိုက်အမျိုးအစားမျိုးမျိုးရှိမှာပေါ့တို့ရဲ့အညစ်ကြီးမှာမေးလျော့ပေါ့ဆာခြင်းဖြစ်တယ်ကျွန်တော်တို့ကိုအောင်စိုးလီဒီကိုရီးယားတို့ဘာတို့ကတင်တန်းတက်ချင်တဲ့သူတွေအခုကျွန်တော်တို့ဒီအရှေ့ကတင်တန်းနေမှာလဲ best fight ကိုတကြံတွင်းတော့ဖွင့်တာလူတွေအများကြီးတက်ကြပါတယ်အဲ့အတွက်လည်းအများကြီးချစ်ခင်ကျေးဇူးတင်ပါဒီထဲမှာ best fight တက်ထားတဲ့သူတွေလည်းရှိပါတယ် certificate in general business management တင်တယ်နိုင်ငံရခြားတက်တဲ့သူတွေကိုကျွန်တော်မြေတားရခံလူတာကတော့မြန်မာနိုင်ငံကမိမိတို့ရဲ့မိသားစုဝင်တငယ်ချင်းဆွေမျိုးတယောက်ကကိုစားတင်တန်းချင်းလွှဲပြီးတော့တက်ရောက်စီလိုပါတယ်ဒါကြောင့်အဲ့မိမိတို့ရဲ့မိတ်ဆွေတငယ်ချင်းမိသားစုဝင်တယောက်ကနေတင်တန်းကြီးကိုတဆင့်လွှဲပြီးတင်တန်းတက်ရောက်နိုင်တယ်ဆိုတာလေးကိုပြောကြလိုပါတယ်။ဒါကြောင့်ကျွန်တော်တို့ခုနပြောသောနံပါတ်၄အညစ်ကြီးကတော့မိမိလုပ်ငန်းတာဝန်ကိုမေးလျော့ပေါ်ဆခြင်းဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ကမြတ်စွာဘုရားရှင်ကိုရိုမြတ်ကြီးကိုယ်တိုင်ညွှန်ကြားတဲ့ကျွန်တော်တို့မှာဖြစ်နိုင်တဲ့အညစ်ကြီး၄ခုရှိတယ်။တက်မြောက်ထားတဲ့ပညာတွေကိုလီလာသင်ယူထားတဲ့ပညာတွေကိုထပ်ဖက်တလဲလဲလီလာပြန်လည်အားထုတ်မှုမရှိရင်အညစ်ကြီးတွေဖြစ်လာနိုင်တယ်။နံပါတ်၁ကတော့ကျွန်တော်တို့မှာလုံလဝိရိယမရှိရင်အငြိအကျေးတွေဖြစ်လာတယ်ပြင်းရည်ခြင်းမရှိပြင်းရည်ခြင်းတွေရှိရင်ရုပ်ဆင်းယူပါမှာအငြိအကျေးတွေဖြစ်လာတယ်နံပါတ်၄အချက်ကတော့မိတို့ရဲ့လုပ်ငန်းတာဝန်တွေမှာမိတို့အနေနဲ့မေးလျော့ပို့ဆမှုတွေရှိရင်မိတို့လုပ်ငန်းတာဝန်တွေလင်းဟင်းပြီးတော့ကျွန်တော်တို့မှာအငြိအကျေးတွေဖြစ်လာနိုင်တာဖြစ်ပါတယ်ဒါကြောင့်ဒီအငြိအကျေးတွေကိုကျွန်တော်တို့ကအသိဉာဏ်ဆိုတာနဲ့ကျွန်တော်တို့ကကင်းစင်အောင်ဆောင်ရွက်ဖို့လိုအပ်ပါတယ်အဆိုးဆုံးလောကရဲ့အဆိုးဆုံးအညစ်အကြေးကတော့ကောင်းမှုမကောင်းမှုဆိုတာကိုသေချာမသိတဲ့အဝိဇ္ဇာဖြစ်ပါတယ်ဒါကတော့မြတ်စွာဘုရားရှင်ကိုရိုမြတ်ကြီးရဲ့ဓာတ်ရိုက်ညွှန်ကြားမှုဖြစ်ပါတယ်ဒါကြောင့်ဒီနေ့အစီအစဉ်လေးကနေမင်္ဂလာရှိအောင်ကျွန်တော်အနေနဲ့မျှဝေမှု၄ခုပြုလုပ်ခဲ့ပါတယ်နံပါတ်၁ကတော့ပြန်ပြောရရင်အ၃လုံးဖြစ်ပါတယ်ပြီးရင်လူချင်းမင်းတို့ရဲ့မေးခွန်းဆွေးနွေးမေးမြန်းမှုနဲ့ဆွေးနွေးမှုအစီအစဉ်လာပါတော့မယ်အ၃လုံးဖြစ်ပါတယ်ခေါင်းဆောင်တိုင်းကကျွန်တော်တို့ဘာလုပ်ရမလဲ listen learn and live ဖြစ်ပါတယ်ဒုတိယတစ်ချက်ကတော့ကျွန်တော်တို့အနေနဲ့စမတ်ကြောင်ဘယ်လိုနေမလဲဆိုတော့အချက်၈ချက်ကိုကျွန်တော်အနေနဲ့မျှဝေခဲ့ပါတယ်။နံပါတ်၃ချက်ကတော့ဘဝမှာငွေကိုဥတီပြီးမရှာဘဲနဲ့ဘဝမှာကျွန်တော်တို့ဘဝကိုဥတီပြီးတော့သာငွေကိုရှာဖို့လိုတယ်ဆိုတာတို့ပြောပါတယ်။နံပါတ်၄အချက်ကတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုယ်တိုင်ဓာတ်ရိုက်ညွှန်ကြားတော်မူတဲ့အငြိအကျေး၄မျိုးအကြောင်းကိုကျွန်တော်တို့မျှဝေခဲ့တာဖြစ်ပါတယ်။
So, Dini, Taujani, Nya Life Liani, Lujimino Nine, a Jojizu, the Zondia, Chimelu, Chano Nine, a Piwa, Yongjibare. Pino, Lujimino, Migo, Mirari, Chano Nine, Tanidla, Migo, Yamiao, Rodinima, Pijabi Bame, Yini Chickenswa, Lujimino Suni, Jangyaru, Pijabi Bame, Namene, phone number, Yini Daria, Bari Lesuro, Chano Lame, Julila, Kuya Nima, Chano Gurai, Online Ani, D, Online Ani, Tinjame, Chano Rua, D. Certificate in General Business Management, no general the Talatin, no, Kuyani ma Savame, Kuyani and Nibiro, general Naula Kuyaniti, Tenjabi Mapipare, online and general Nizin, Nizin Tenjama, no, Nizin general live recorded video day, now the better car, the bago Nezum Nakala live lecture in a general Ruha, Tenjabi Mapipare, and the now say Winzare Duri Ninele, Lujimino Nine, a general the တဲ့နောက်တက်ရောက်နိုင်ပါတယ်မနေ့ကတော့ကျွန်တော်စကြော်ညာလေးတော့တင်းတဲ့အတက်သူတွေရှိနေပြီများနေပြီအဲ့တော့အများလူတွေကတော့ပထမဆုံးအယောက်90ပဲ 20% discount ပေးပါတယ်ဒီနေ့ လူတိုင်းကိုကျွန်တော်20% discount နဲ့တင်တဲ့အခွင့်ရရှိအောင်ဆောင်ပေးမှာဖြစ်ပါတယ်အဲ့တော့အခုမေကွန်မင်းနဲ့အစီအစဉ်မှာကျွန်တော်တို့ကခုနကဒီကျွန်တော်ကြီးပဲပြောနေလို့မရဘူးလူချင်းမင်းတို့ရဲ့ဆွေးနွေးတဲ့အကြောင်းအရာတွေလည်းကျွန်တော်တို့ကပြန်နားထောင်ဖို့လိုအပ်ပါတယ်ဒါကြောင့်လူချင်းမင်းတို့ဆွေးနွေးတဲ့အကြောင်းအရာတွေကမေကွန်တွေကအရန်များတဲ့အတွက်ကျွန်တော်မေကွန်တိုင်းအောင်တော့ဖြေကြားဖို့မဖြစ်နိ
တင်တဲ့အခိုင်းပြီးတော့တက်လို့ရပါတယ်ကိုထက်ဖြိုးအော်ဟုတ်လားဖုန်းနံပါတ်ပေးရပါတယ်ကျွန်တော်ဆက်သွယ်ပေးပါမယ်အဲ့တော့အခုချိန်အစားပြီးလူချင်းမင်းတို့ဆွေးနွေးတဲ့အကြောင်းအရာလေးကိုကျွန်တော်အနေနဲ့အဲဆွေးနွေးပေးမှာဖြစ်ပါတယ်ဒါကြောင့်လူချင်းမင်းတို့အခုစပြီးတော့မေးမြန်းလို့ရပါပြီကျွန်တော်ခုနပြောခဲ့သလိုဟုတ်ကဲ့ကိုရရင်ဆိုတင်တဲ့တက်ချင်တယ်ဆိုရင်ကျေးဇူးပြုပြီးတော့နံပါတ်ရယ်ဖုန်းနံပါတ်ရယ်ကွန်မန့်မှာဖြစ်ဖြစ် message ပေါက်မှာပဲဖြစ်ဖြစ်ဆက်သွယ်ပေးပါမမြင့်မြင့်ကျေးဇူးတင်ပါတယ်ဒါမမြင့်မြင့်က best pack ကတင်နှန်းသူဟောင်းပါအကျိုးရှိတယ်လို့ပြောတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အဲ့တော့ကျွန်တော်တို့အခုတင်နှန်းကြောင်းအသေးစိတ်ကိုတင်နှန်းကြီးတို့တင်နှန်းကြောင်းအသေးစိတ်အချက်လက်တွေကိုကျွန်တော်လင်းတိုင်းညမြန်မာလန် page ရဲ့အပေါ်ဆုံးမှာ post တင်ထားပေးပါတယ်တင်နှန်းတက်ဒီနေ့ဒီ comment ရေးတဲ့သူတိုင်းအဲ 20% discount ရရှိမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့အခုပထမအဆုံးကိုရန်နိုင်ဝင်းနော်ကိုရန်နိုင်ဝင်းမင်းမြတ်နဲ့မိကွန်လေးကိုဖြည့်ချပေးမှာဖြစ်တယ်ဒါအားလုံးနဲ့အကျိုးရှိမဲ့မိကွန်လေးဖြစ်လို့ပါမင်းမြတ်ပြီးတဲ့ကိုရန်နိုင်ဝင်းကိုလည်းချစ်ခင်ကျေးဇူးတင်ပါတယ် professional life မှာ professional ကြအောင်ပျော်ရွှင်အောင်ဘလို့အကောင်းဆုံးနေရမလဲဆရာတဲ့ဒါကိုရန်နိုင်ဝင်းဆွေးနွေးတဲ့မိကွန်လေးဖြစ်ပါတယ်အဲ့တော့ဒါလေးကိုကျွန်တော်စတင်ဖြည့်ချပေးပါမယ် professional life မှာ professional ကြအောင်ပျော်ရွှင်အောင်ဘယ်လိုနေထိုင်ရမလဲဆိုပြီးကိုရနိုင်ဝင်းကမေးထားပါတယ်။ကျွန်တော်တို့မှာရေဘူးရအဖြစ် life နှစ်ခုရှိပါတယ်။အဲ့ဒါဘာလဲဆိုတော့ personal life ရယ် professional life ရယ်ဆိုပြီးနှစ်မျိုးရှိပါတယ်။ဒါကိုကျွန်တော်ရဲ့ကိုရီကိုသွေးမြင့်မားစွာအောင်မြင်ခြင်းစာအုပ်မှာလည်းကျွန်တော်ပြောတယ်။လူမှာ professional life ဆိုတာရှိတယ် personal life ဆိုတာရှိတယ်။ကိုရီကိုသွေးမှာလည်းနှစ်မျိုးရှိတယ်။ professional life ဒီကျွန်တော်တို့ရဲ့အပြင်ကိုရီကိုသွေးဖြစ်ပြီးတော့ personal life ဒီကျွန်တော်တို့ရဲ့အတွင်းကိုရီကိုသွေးဖြစ်တယ်။ဘဝမှာအောင်မြင်တယ်ဆိုတဲ့သူတွေကအဲ့ဒီသူတို့ရဲ့အတွင်းကိုယ်ကြီးကိုယ်သွင်းနဲ့เนาะအပြင်ကိုယ်ကြီးကိုယ်သွင်းနဲ့ကိုက်ညီလို့ဆိုလိုတာကတော့ personal life နဲ့ professional life ကတော်တော်ကိုပဲဒီဂရီများများသူကထပ်တူကြတဲ့အတွက်ဒါအောင်မြင်တချို့ကြတော့ကံကောင်းလို့ဒီလိုပဲထပ်တူကြတချို့ကြတော့သူတို့အားထုတ်ပါတယ်ပေါ့เนาะဆိုလိုတာကတော့ဟိုမှဆိုပါစို့ကျွန်တော်တို့ကရည်စရာပြောရရင်personal life ဆိုတာဘယ်လိုဟာမျိုးလဲအတွင်းကိုယ်ကြီးကိုယ်သွေးဆိုတာဘယ်လိုဟာမျိုးလဲဆိုတော့ဥပမာဆိုပါဆိုကျွန်တော်တို့အိမ်မှာမိသားစုဝင်တွေရင်းနှီးတဲ့သူတွေတငယ်ချင်းတွေနဲ့ကျွန်တော်ဘယ်လိုဆက်ဆံပြောဆိုလဲအဲ့ဒါအဲ့ဒီပုံစံကကျွန်တော်တို့ရဲ့အတွင်းကိုယ်ကြီးကိုယ်သွေးကျွန်တော်တို့ဟောရုံးဝင်ရောက်သွားရင်လုပ်ငန်းထဲရောက်သွားရင်အလုပ်ထဲရောက်သွားရင်လုပ်ဖို့ကိုင်မက်တွေနဲ့ customer တွေနဲ့အခြားသူတွေနဲ့ကျွန်တော်တို့ဘယ်လိုဆက်ဆံပြောဆိုသလဲအဲ့ဒါကျွန်တော်တို့ရဲ့ဘာဖြစ်မလဲအပြင်ကိုယ်ကြီးကိုယ်သွေးဖြစ်ပါအမင်းကလေးတွေဆိုရင်ဒါတိတာဟဲ့လားကျောင်းကကန်တင်းမှာကောင်မလေးတွေဆိုရင်ထိုင်နေတယ်ဆိုရင်တော့ကျွန်တော်တို့က
go crush ဖြစ်နေတဲ့ကောင်လေးကဟိုမှာရှိရယ်ဆိုရင်သူကအဲလက်ဖက်ထုတ်စားတာဟိုကစားအမေဇွန်လို့ဒဇွန်ညင်းယူပြီးတော့အင်ဂျရီအပြည့်နဲ့စားတယ်ဟိုဘက်မှာကို crush ဖြစ်နေတဲ့ကောင်လေးရှိတဲ့အတွက်အိမ်လဲပြန်ရောက်သွားတော့မေမေသမီးဘိုက်ထားတဲ့ထမင်းထက်ဂျလုံနဲ့စားမယ်အဲ့တော့ကျွန်တော်ကပြောသလိုကိုကြီးကိုသွေးမှလည်းဒီလိုပဲကိုယ့်ရဲ့အတွင်းကိုကြီးကိုသွေးနဲ့အပြင်ကိုကြီးကိုသွေးဆိုပြီးကျွန်တော်တို့ကနှစ်မျိုးရှိပါတယ်ဆိုတော့အဲ့ဒါကိုတတ်နိုင်သလောက်ကိုက်ညီအောင်ဆောင်ဖို့လိုတယ်အဲ့တော့ရှင်းရှင်းလေးပဲ professional life မှာပျော်ရွှင်မှုဆိုရင် personal life ကတချို့ယူမလာတဲ့အရာတွေကို professional life ကိုယူမလာဖို့ဖြစ်တယ်အဲ့ဒါအရင်အရေးကြီးတယ်တချို့ကျွန်တော်တို့ရုံးကိုရောက်လာတယ်ရုံးကိုရောက်လာတယ်ဆိုကျွန်တော်တို့ကပိုတခါတည်းကျရင်ကိုယ်ကလမ်းမှာကားမောင်းလာတာအဆင်မပြေဘူးဒါမှမဟုတ်ကိုယ့်ရဲ့မိသားစုမှာမိသားစုပြဿနာတွေရှိတယ်အဲ့ဒီမိသားစုပြဿနာတွေကိုလုပ်ငန်းထဲအထိယူလာတယ်ရုံးအထိယူလာတယ် customer တွေကိုဆက်ဆံပြောဆိုတဲ့အခါမှာမျက်နှာကြီးကမကောင်းတော့စူပုတ်ပြီးပြောအဲ့ဒါလို professional life ကို personal life ကမယူသင့်မယူထိုက်တဲ့အရာတွေကို personal life ကအရာတွေကိုထားခဲ့ဖို့ဆောင်ရွက်နိုင်မှုလို့ပါအဲ့ဒါလို့ကိုကထားခဲ့နိုင်အောင်စိတ်ကိုထားနိုင်ရင်မိမိရဲ့ professional life မှာပျော်ရွှင်လာမယ်နောက်တစ်ခုကတော့ professional ဆရွေးလို့ကကျွန်တော်အများအားပြောတယ်ရင်ခုန်တဲ့အလုပ်ကိုပဲယူပါဒီအလုပ်ကိုလုပ်နေတယ်ဆိုရင်ကိုကတက်ချွတ်ပျော်ရှင်ရင်ခုန်နေတဲ့အလုပ်မျိုးကိုပဲယူချယ်ဖို့လိုတယ်ကျွန်တော်ဆိုစကားပြောရတာကိုအလုံးလို့တက်ခုစကားပြောလူချင်းမလို့တက်ခုပြောတက်တက်ကြွကြွပြောကျွန်တော်လူချင်းမလို့တက်ခုလို့တောက်ကြနေတိုင်းတွေ့ပြီးပြောနေရတာကိုအလုံးပျော်ရွှင်တယ်လူချင်းမလို့အခုလို့ကျွန်တော်နားထောင်တဲ့အတွက်လည်းအထူးပဲလေးစားချစ်ခင်ကျေးဇူးတင်တယ်ဒီအလုပ်မှာကျွန်တော်တို့ကရင်ခုန်နေရဆိုတော့ဆွေးနွေးတဲ့အကြောင်းအရာလေးတွေကအကျိုးကျေးဇူးတစုံတရာရှိမယ်လို့ထင်ပါတယ်အဲ့တော့ကျွန်တော်နောက်ထပ်မေခွန်နောက်ထပ်မေခွန်တစ်ခုမေခွန်လေးကိုကျွန်တော်ဆက်သွားပါမယ်တချို့ဖောင့်တွေကိုကျွန်တော်မမြင်ရဘူးအဲတက်နိုင်သလောက်เนาะကျွန်တော်တို့ကဟို Unicode ကလေးတွေနဲ့ရေးကြဖို့မြင့်တိုင်ရခံလို့ပါတယ်เนาะကျွန်တော်တို့အဲ့တော့ကျွန်တော်တို့ဒီမှာကိုခွန်ခွန်အောင်သိန်းတာကိုခွန်အောင်သိန်းမိတာကာရီယာအသစ်ပြောင်းပြီးအလုပ်လုပ်ရင် motivate ဖြစ်အောင်ဘယ်လိုနေထိုင်ရမလဲဆိုတော့ career အဟောင်းမဟုတ်အသစ်မဟုတ်ဒါပေမဲ့အခုလို့ coronavirus ဖြစ်တဲ့အချိန်ဒီမှာတော့ကျွန်တော်တို့ကဒါ career ပြောင်းတဲ့သူတွေလည်းအတိုင်းအတာတစ်ခုတည်းရှိလာမယ် career အသစ်ကိုရောက်လာပြီဆိုရင်ကိုကမလုံမီတဲ့ကကျွန်တော်ပြီးခဲ့တဲ့ live ဒီမှာလည်းဒါပြောပါတယ်လုပ်ငန်းအသစ်တစ်ခုပဲဖြစ်ဖြစ် career အသစ်တစ်ခုပဲဖြစ်ဖြစ်ကူးပြောင်းတဲ့အခါမှာကျွန်တော်တို့အနေနဲ့လေးလာသင်ယူထားရမယ့်အရာတွေကိုကောင်းစွာလေးလာသင်ယူထားဖို့လိုပါတယ်တချို့အားတွေကကြိုတင်ပြီးတော့လေးလာတင်ယူထားလို့ဟိုတင်တန်းတက်ချင်တယ်ဆိုရင်ကျွန်တော်တို့လေနံပါတ်လေးနဲ့ဖုန်းနံပါတ်ရောကွန်မန့်ဒါမွေမက်ဆေ့ချ်ဘောက်မှာရေးခဲ့ပါကျွန်တော်တို့တင်ကနေမနေ့ပြန်မှာဆက်သွယ်ပေးပါမယ်ကိုကဒီလုံအလုပ်ကိုစဝင်တဲ့အချိန်မှာလိုအပ်တဲ့လေးလာတင်မှုတွေမလုပ်ထားတဲ့အခါမျိုးမှာလုပ်ငန်းဝင်တွေရောက်တဲ့အခါမှာကိုကိုယ်တိုင်ကလည်း motivate မဖြစ်ဘူးနောက်တော့ကိုလုံပေါင်ကြိုင်မဲ့တင်မှာလည်းကိုကြောက်ဝင်တော့ဝင်မှုဖြစ်ရတာရှိတယ်ဒါကြောင့်ကျွန်တော်တို့ကလေးလာတင်ယူထားတဲ့အရာတွေကိုကြိုတင်လေးလာတင်ယူထားအဲဒါပေမဲ့တချို့အရာတွေကြတော့ကျွန်တော်တို့အနေနဲ့ဒီလုပ်ငန်းလုံးမှာပဲလေ့လာသင်ယူရမယ့်အရာတွေလည်းရှိတယ်။အဲ့လိုဆိုရင်တော့ကျွန်တော်တို့ကလုပ်ငန်းလုပ်တဲ့အချိန်မှာအဲဒါတွေကိုဆက်ပြီးတော့လေ့လာသင်မှုမရက်ပဲနဲ့ဆက်ပြီးသွားဖို့ဟာအလွန်အရေးကြီးပါတယ်။ပြီးတော့ကျွန်တော်တို့ရဲ့ soft skill ကလည်းအလွန်အရေးကြီးတယ်။ teamwork တွေအခြားသူတွေနဲ့ဆက်ဆံပြောဆိုဆောင်ရွက်နိုင်တာတွေပြီးရင်ကျွန်တော်တို့ကလုပ်ငန်းအသစ်ကိုစရောက်တဲ့အခါမှာသူ့ရဲ့ minimum ပေါ့အခြေခံလိုအပ်တဲ့အရာတွေကိုပြီးအောင်မလုပ်သေးဘဲနဲ့ကျွန်တော်တို့ကတိတ်အစွမ်းပြကျင်တာမျိုးတွေရှိတယ်။အဲ့ဒါလေးကိုလည်းကျွန်တော်တို့ကစင်ကျင်သုံးသပ်ဖို့လိုတယ်။ကျွန်တော်တို့အခြေခံလုံတင်လုံထိုက်တဲ့အရာတွေကိုမှန်ကန်အောင်လုပ်ပြီးပါမှကျွန်တော်တို့အစွမ်းပြဖို့လိုတယ်။ပြောချင်တာတော့ minimum ကိုလုံပြပြီးတော့မှကိုယ့်ရဲ့အစွမ်းကိုပြဖို့လိုတယ်။တချို့ကြတော့ဟိုနည်းနည်းအဆင့်ကျော်ကျင်တယ်အခုမှဆက်လုပ်ပြီးတော့ချက်ချင်းအစွမ်းပြကျင်တဲ့အခါမှာအခြေခံလိုအပ်ချက်တွေတော့မပြည့်မီအောင်မဆောင်ရွက်နိုင်တဲ့အတွက်ကိုကြောင့်ကိုယ့်ရဲ့လုပ်ဖို့ကိုင်မဲ့တီမှာစိတ်အနှောက်အယှက်ဖြစ်ရတာရှိပါတယ်။အဲတော့ကျွန်တော်အခုဆွေးနွေးလိုက်တဲ့အကြောင်းအရာလေးတွေကအတိုင်းအတာတစ်ခုတည်းကိုခွန်အောင်သိန်းအတွက်အကျိုးကျေးဇူးရှိမယ်လို့ထင်ပါတယ်။အဲတော့အခုယောက်ျားလေးနှစ်ယောက်ပြီးသွားပြီဆိုတော့ဒါ gender equality ဖြစ်အောင်ဒါအမျိုးသမီးတွေမေးတဲ့မေးခွန်းလေးတွေကကျွန်တော်တို့တစ်ခုလောက်ဖြေကြားပေးမှာဖြစ်ပါတယ်။တချို့ဟာတွေကကျွန်တော်တို့ကဖတ်ဖို့เนาะကျွန်တော်တို့ဟိုဖောင့်တွေကမမြင်ရလို့ဗျာเนาะကျွန်တော်တို့တင်နာတလာကြမှာပါခင်ဗျာဒါကတော့ကြားပြက်ပါနော်တင်နာတလာကြမှာဟုတ်ကဲ့ save ထားလို့ရပါတယ်တင်နာတလာကြပါမယ်ကျွန်တော်တို့ဟုတ်ကဲ့ပါမိကုန်းဖြည့်မလို့ပဲနော်ဆရာချောတယ်ဆိုတဲ့ဟာလေးတွေ့လိုက်လို့အဲ့တော့ကျွန်တော်တို့အခု gender equality ဖြစ်အောင်အမျိုးသမီးတယောက်ရဲ့မိကုန်းဖြစ်မယ်ဒီကြားပြက်မိကုန်းတစ်ခုကတော့ဘယ်သူမေးတာလဲတော့မသိဘူးနော်ကျွန်တော်တို့အောင်မြင်မှုအတွက်ဘယ်လိုစူးစမ်းအားထုတ်ရမလဲကျွန်တော်ပြောတယ်အောင်မြင်မှုအတွက်စူးစမ်းလိုက်မှအောင်မြင်မှုကျွန်တော်ပြီးခဲ့တဲ့အပတ်ကလည်းဒါလေးကိုဖြေခဲ့တယ်။လုံလောက်တဲ့စ조사မှုရှိမှအောင်မြင်မယ်။စ조사လည်းမအောင်မြင်ဘူး။ practice makes perfect လို့ပြောတယ်။ကျွန်တော်ပြောတယ်။လေ့ကျင့်တိုင်း perfect မဖြစ်ဘူး။ပ
perfect practice makes perfect. PP zone ne le jin mu ga da lin PP zone mu phit si. Da jaw chou sa dai chanar lo ma aung myin mu. Chanar lo a ni ne long lot de chou sa a thom shu. So lo da ro bya di ya ta ko aung myin mu de taya bu chou sa a me lo pyo yin. Chanar lo 80 bu lot chou sa yong ne ma aung myin nai mu. Hot dam la. Ero 80 bu chou sa pyo ko chou sa de nga chou sa da be ma aung myin lo lo mya aw. Da ga ba le taya bu chou sa ma chanar lo a aung myin nai ma phit de. Da jaw chou sa dai ma aung myin mu long lot de chou sa a thom mu shi ma da aung myin nai na phit ba de. Okay, mingla ba. เออเราจะเราดีมาเราแทบไม่กวนตะคู่ปัญญาบุตุตะยะเลยสุดเลยว่าปัญญาบุตุตะยะเลยสุดเปล่าเลยด้วยเจซูมายิตมาเลยโอเคป่ะเราดูดีสัตว์ตัวไปป่ะมั้ยจะชูฟองเนี่ยเราไม่มีเอาดีมาเลยอลงนี่ผิดก่อนอลงนี่တော့อตงนี่ก็ผิดก่อนโอเคป่ะเราดูสัตว์ตัวไปป่ะมั้ย Okay, hello. Gender equality ဖြစ် အောင် မျိုးသမီးတိအောင် မတ် 88 မိတဲ့ မိကုန်လေးကို ဖြစ်ပေးမယ် ဒါ မျိုးသမီးလို့ ထင်ပါတယ် မတ် 88 က သူ များ အကြောင်း တိချာ မသိ ပဲ ဘဝ ကို လိုက် ပြီး စွတ်ဖက် နေတဲ့ သူတွေကို ဘယ်လို ကင်း အောင် နေရမလဲ သူ များ အကြောင်း တိချာ မသိ ပဲ ဘဝ ကို လိုက် ပြီး စွတ်ဖက် နေတဲ့ သူတွေကို ဘယ်လို ကင်း အောင် နေရမလဲ ဆို ကျွန်တော် တို့က လောက မှာ နေရင် ဘဝ မှာ ကိုယ့် အကြောင်း တိချာ မသိ ပဲ ਨੇ စွတ်ဖက် နေတဲ့ သူတွေက ရှိ့ ရှိ နေမယ် အဲ့တော့ ကျွန်တော် တို့က ဘယ်လို နေရမလဲ ဆိုတော့ ကျွန်တော် ခုနက ပြောခဲ့သလို စိတ်ကို ထားပြီးတော့နေဖို့လိုတယ်အဘွားမှာကျွန်တော်တို့ကိုယ်တိုင်ဒီမင်းနေသူများအကြောင်းကိုကျွန်တော်တို့ကတေချာမသိပဲနဲ့အဲလက်လို့စပဲမပြောသင့်ဘူးဒါပေမဲ့ဟိုတေချာမသိပဲနဲ့လက်လို့စပဲပြောတဲ့သူတွေနေလည်းကြုံတွေ့ရလိမ့်မယ်အဲ့ဒါတွေကိုလိုက်ပြီးတော့ကိုယ်စိတ်ကနော်ဟိုလိုက်ပြီးတော့ခံစားနေရရင်ကျွန်တော်ဘဝမှာကိုယ်ချစ်တဲ့သူတွေအတွက်အလုံးမလုံနိုင်တော့ဆိုလိုတာကတော့ဘဝမှာကိုယ့်အကြောင်းတေချ
ကိုချစ်တဲ့သူတွေကိုပေးမလားကိုဘွားရဲ့တန်ဖိုးရှိတဲ့အချိန်တွေကိုကိုမုန်းတဲ့သူတွေကိုအချိန်တွေအသုံးပြုပြီးတော့တန်ဖိုးရှိလာတဲ့ဘဝရဲ့အချိန်တွေကိုအကုန်ဆုံးခံမလားဘဝဆိုတဲ့မှာကျွန်တော်အချိန်အားလုံးရေးကြည့်ပါတယ်တန်ဖိုးအလွန်ရှိပါတယ်ဒါကြောင့်ကိုကိုလိုက်ပြီးဆက်ဖက်နေတဲ့သူတွေကိုအကြောင်းသိချာမသိပဲပြောနေတဲ့သူတွေရှင်းပြလို့မရရှင်းပြလေသူတို့ကကိုကိုမချစ်တဲ့အတွက်ပြောတာဖြစ်တဲ့အတွက်လိလူရှုဖို့လိုတယ်အဲ့တော့ကိုမုန်းတဲ့သူတွေကိုကျွန်တော်တို့က focus လုပ်လိုက်ရင်အမုန်းတရားတွေကကြီးလာလူမှာ focus လုပ်လိုက်ရင်ပိုကြီးလာကျွန်တော်တို့ကကောင်းတာတွေကို focus လုပ်ရင်ကောင်းတာတွေကကြီးမားကျယ်ပြန့်လာကျွန်တော်တို့ဆိုးတာတွေကို focus လုပ်ရင်ဆိုးတာတွေကကြီးမားကျယ်ပြန့်လာဒီသဘောတရားရှိကင်မရာလိုပဲမြင်ကွင်းတစ်ခုလုံးမှာ तू focus လုပ်လိုက်တော့ကင်မရာဘာလဲကြီးမားကျယ်ပြန့်အောင်လုပ်ပေးလိုက်တယ်အဲ့တော့ဘာလဲကိုမုန်းတဲ့သူကို focus လုပ်နေပြီးကိုဘဝရဲ့တန်ဖိုးရှိတဲ့အခြေအနေကိုအကုန်ခံနေမဲ့အစားကိုကိုချစ်တဲ့သူတွေအတွက်အလုပ်လုပ်ပါကိုချစ်တဲ့သူတွေအတွက်အလုပ်လုပ်ခြင်းဟာအကောင်းဆုံးအဖြစ်ပဲစိတ်ဟာမကောင်းတာကိုထုတ်ဖို့အတွက်ကောင်းတာနဲ့ပဲအစားထိုးလို့ရတယ်အဲ့တော့ဒီကျွန်တော်တို့အနေနဲ့ဘဝမှာဒီလိုအကြောင်းအရာတွေဒီလိုလူတွေရှောင်လို့မရဘူးဒါတွေနဲ့အတူရှင်တွဲနေထိုင်ပြီးတော့ကိုချစ်တဲ့သူတွေအတွက်အလုပ်လုပ်ဖို့အတွက်သင်ယူဖို့ဟာဘဝမှာအလွန်အရေးကြီးပါတယ်ကျွန်တော်တို့ကအဲ့တော့ဟိုဒါလေးကိုလည်းကျွန်တော်အနေနဲ့လူချင်းမင်းတို့ကိုညှဝေလိုပါတယ်လူသားတွေရဲ့ချစ်ချင်းမေတ္တာတရားကိုသက်ဝေယုံကြည်ပါเนาะကျွန်တော်တို့ဟာဘဝတူတူလေးမှာเนาะတခြားသူတွေရဲ့မကောင်းတဲ့အချက်တွေကိုပဲအားနည်းချက်တွေကိုပဲရှာဖွေပြီးတော့ဘဝရဲ့တန်ဖိုးရှိတဲ့အခြေအနေကိုအကုန်ဆုံးခံမဲ့အစားလူတွေစီကကောင်းတဲ့အချက်တွေကိုရှာဖွေကြည့်ရှုပြီးတော့မှကိုယ့်ကိုချစ်တဲ့သူတွေအတွက်ဘဝမှာစနစ်တကျကြိုးစားပြီးဆောင်ရွက်နိုင်ရင်ဘဝရဲ့ချူမင်းနဲ့အောင်မြင်မှုကိုလူတိုင်းဟာအပြုသဘောဆောင်ပြီးတော့အတိုင်းအတာတစ်ခုထိခံစားရမှာဖြစ်ပါတယ်အခက်အခဲတွေရှိနေတဲ့အချိန်မျိုးတိုင်အောင်ဆိုးရွားမှုတွေရှိနေတဲ့အချိန်မှာတိုင်အောင်မိမိတို့ဟာပျော်ရွှင်စွာအပြုသဘောဆောင်စွာနဲ့ရှင်သန်ရပ်တည်နိုင်မှာဖြစ်ပါတယ်ဒါနဲ့ပတ်သက်ရင်ကျွန်တော်တို့ကမနေ့ကပဲကျွန်တော်နျူရန်ဘက်စစ်ခုံရုံးဆိုတဲ့ဒါတော်တော်ရှေ့ကျတဲ့ရုပ်ရှင်ကားတကားကိုကြည့်တဲ့အခါမှာအဲ့ဒီတည်းမှာเนาะကျွန်တော်တို့ဒီနျူရန်ဘက်စစ်ခုံရုံးမှာအမေရိကန်တရားသူကြီးနဲ့เนาะကျွန်တော်တို့ဒီစကားပြောနေတာပေါ့ပြောနေတာဘာတူလဲဆိုတော့ကျွန်တော်တချို့ကတော့တိတ်အသေးစိတ်တွေတော့မေးသွားပြီဒီနျူရန်ဘက်စစ်ခုံရုံးကနေကျိုးမိန်ပေးခံလိုက်ရတဲ့ဂျာမန်ဗိုလ်ချုပ်ကြီးရဲ့ကတော်
အဲ့ဒီကတော့ねဒီဇာတ်ကားထဲမှာပါတဲ့ဇာတ်ကောင်းတစ်ကောင်းဖြစ်တဲ့အမေရိကန်တရားသူပါဆိုအမေရိကန်နေအပိုင်းမှာဒီဂျာမန်ဗိုလ်ချုပ်တွေကိုကျွန်တော်တို့ပါလေတရားပြန်ဆင်ရတယ်နျူရန်ဘတ်စစ်ခုံဆိုတာဟစ်လာရဲ့ဗိုလ်ချုပ်တွေကိုပေါ့နော်အဲနျူရန်ဘတ်မြို့မှာလောက်ထားတာပေါ့နော်ကျွန်တော်တို့ဆိုတော့အဲ့ဒီမှာဂျာမန်ဗိုလ်ချုပ်ကြီးကသူ့ယောက်ျားဂျာမန်ဗိုလ်ချုပ်ကြီး
ဆိုတော့လောကမှာလေကျမတို့အနေနဲ့ရှင်သန်ရည်တည်နိုင်မှုဆိုတာအမုန်းတရားတွေနဲ့ရှင်သန်ရည်တည်လို့မရဘူးတဲ့ကျမတို့ရှင်သန်ရည်တည်ဖို့ဆိုရင်လူတွေကိုခွင့်လွှတ်နိုင်မှပဲရမှာပဲလေဆိုတဲ့စကားလေးပြောသွားတယ်ကျွန်တော်သိတဲ့ဘောကြအားကြမင်းညာကျွန်တော်ကြည့်တဲ့ရုပ်ရှင်ကနေကျွန်တော်တင်တာအဲ့ကျွန်တော်ပြောချင်တာတင်ယူခြင်းနဲ့ဆိုရင်နေရာတိုင်းမှာကျွန်တော်တို့တင်ယူလို့ရတယ်နော်ရုပ်ရှင်တွေထဲမှာလည်းတင်ယူလို့ရတဲ့ຢာတွေရှိတယ်အဲ့ကျွန်တော်အဲ့စကားလေးကိုတော်တော်သဘောကျသွားတယ်ဘာပြောရလဲဆိုတော့ကျွန်တော်တို့ဘဝမှာရှင်သန်ရည်တည်ခြင်းနဲ့ဆိုရင်ဘာလဲကျွန်တော်တို့လူတွေကိုခွင့်လွှတ်နိုင်မှုလို့ရတယ်ဆိုလူပဲဗျာကျွန်တော်တို့ကစိတ်ဆိုးတဲ့အချိန်တွေရှိတာပေါ့ဒါပေမဲ့နောက်ထပ်စကားတစ်ခုကသဘောကျတယ်စိတ်ဆိုးတိုင်းကျွန်တော်တို့ဒေါသထွက်နေလို့ကတော့ဘဝမှာဒေါသထွက်စရာတွေကဒေါင်ပေါင်းစုံဘက်ပေါင်းစုံမှာအများအားရှိတဲ့အတွက်ဘဝဟာမငြိမ်းမချမ်းဖြစ်တယ်အဲလူဆိုတာပုထုဇဉ်ဖြစ်တဲ့အတွက်စိတ်မဆိုးအောင်တော့နေဖို့ကတော်တော်ခက်တယ်ဒါပေမဲ့စိတ်ဆိုးတိုင်းဒေါသမထွက်အောင်တော့တားလို့ရဟောင်းရနိုင်တယ်ဆိုတော့အတွေးလေးကကျွန်တော်တို့ခေါင်းထဲကိုရောက်လာတယ်နောက်တစ်ခါကခုနညိုနေမဲ့စစ်ခုံဒီကားလေးရဲ့စကားလေးကျွန်တော်သိတဲ့ဘောကြတယ်ဘဝမှာကျွန်တော်တို့ရှင်သန်ရည်တည်ခြင်းရင်ဘဝရဲ့ရှင်သန်မှုကိုလိုချင်ရင်လူတွေကိုခွင့်လွှတ်တတ်ဖို့ကလည်းအရေးကြီးပါတယ်ဆိုတော့ဒါကိုယ့်အကြောင်းတရားမသိပဲနဲ့ခုနလိုကိုယ့်ဘဝကိုဆွတ်ဖက်တယ်ကိုယ့်ကိုအခက်အခဲဖြစ်အောင်လုပ်တဲ့သူတွေကိုဘလို့ပြုမှုရင်ဆိုင်ရမလဲဆိုတာလေးကိုကျွန်တော်အနေနဲ့ဖြေကြားပေးတာဖြစ်ပါတယ်အဲဒါလေးကိုအဆင်ပြေမဲ့ထင်ပါတယ်နော်ကိုယ်ပိုင်နဲ့ရှေ့ကဘလို့တခွန်လာမသိဘူးနော်အဲကိုယ်ဝါသနာပါတာကိုအတိအကျသိအောင်ဟာရှင်းရှင်းလေးပဲကိုယ်ဝါသနာပါတာကိုအတိအကျသိအောင်ကိုယ်ကိုယ်တိုင်မဲ့လုပ်လို့ရတယ်အဲ့တော့ကိုယ်ကငငယ်လေးတွေကကိုယ့်မှာဘာ talent ရှိလဲဒါကိုအဓိကစဉ်းစားဖို့လိုတယ်ကိုယ်ဒီမသိမဲနဲ့တချို့အရာတွေကိုသူများတွေတနည်းနည်းဘာတွေပူတက်တယ်မသိမဲနဲ့အများကြီးတော့မတက်ဘူးဒါပေမဲ့ကိုကပကြီးမဝါသနာပါတယ်ပကြီးမ talent ရှိတယ်လို့ပြောရင်ပကြီးကိုကိုယ့်ရွယ်သူတွေနဲ့တူတူဆိုရင်မသိခင်ကလေးကကိုကနည်းနည်းလေးပူတက်တယ်ဒါဆိုရင်သိကြတယ်ကိုဒီမဝါသနာပါတယ်เนาะကျွန်တော်တို့ကဒီလိုနည်းနဲ့ကိုဝါသနာပါတယ်အကြောင်းအရာတွေကိုသိရှိအောင်ဆောင်ရွက်လို့ရတယ်ဒါပေမဲ့အဓိကကျွန်တော်အနေနဲ့ဒီမှာပြောချင်တာကကိုဘာဝဝါသနာပါလဲဆိုတော့အတိအကျအတိဆုံးကကိုကိုယ်တိုင်ပဲဖြစ်တယ်เนาะဒါကြောင့်ကိုကိုကိုမြင်အောင်ကျွန်တော်တို့အနေနဲ့ရှုကြည့်ရှုနိုင်မှုကအလွန်အရေးကြီးပါတယ်ပြီးရင်ねဒီလောက်ရတာတွေကအများကြီးပဲအခက်အခဲအဲဒီအကျက်တဲတွေအများကြီးရှိတယ်เนาะကျွန်တော်တို့ကိုပြောတဲ့လူတွေကလက်မခံဘူးဆိုတာလည်းတချို့ကပြောတယ်အကိုပြောတဲ့လူတွေကလက်မခံဘူးဆိုတော့ကျွန်တော်တို့ကပြောကျွန်တော်တို့တင်မှာမဟုတ်ဘူးကျွန်တော်တို့ကဒီဘယ်သူမဆိုကိုပြောတဲ့လောကကြီးကအကုန်လက်ခံရမယ်ဆိုတော့ကျွန်တော်တို့ကဖျားသခင်တွေမှာမဟုတ်တာအဲ့တော့အချင်းနဲ့အချင်းခါအလိုက်ကျွန်တော်တို့ကကိုက်ညီမှုတွေရှိအောင်ပြောဆိုနိုင်စွမ်းဟာလည်းကျွန်တော်တို့မှာအရေးကြီးတယ်အဲ့ဒါကိုဒီပင်ရင်ကျွန်တော်တို့က communication skill လို့ခေါ်ဆိုတာဖြစ်ပါတယ်အဲကျွန်တော်ခုနပြောတဲ့ကိုတော့ကမိရတယ်ကျွန်တော်အလုပ်မှာဝန်ထမ်းတွေကအလုံးနဲ့ personal မခွဲခြားတတ်ကြဘူးဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်အရှိမprofessional life နဲ့ personal life ကိုဆွေးနွေးကြတာလေးကိုပြန်ကြည့်လိုက်မယ်ဆိုအဆင်ပြေပါမယ်ထင်ပါတယ်ကိုဝေဟန်စကားပြောကောင်းအောင်ဘာတွေလေ့လာမလဲအဲ့တော့ကျွန်တော်တို့အခုဒါ public speaking သင်တန်းဖွင့်ထားတယ်ရှေ့ကနေဆက်ဖွင့်တယ်သင်တန်း join ရင် join လို့ရသေးတယ်ဟောပြောခြင်းအမှုပညာသင်တန်းပေါ့နော်အဲ့ဒါလည်းပဲကျွန်တော် word မှာကြည့်လို့ရတယ်ဒါပေမဲ့အတော်ချုပ်ပြောမယ်ဆိုစကားပြောကောင်းမှုအတွက်ကတစ်ကတော့ကိုပြောမယ့်အကြောင်းအရာကိုကောင်းစွာသိဖို့လိုတယ်ပြီးရင်တော့ကျွန်တော်တို့ကစေတနာကောင်းမှုလိုတယ်စိတ်ဓာတ်ကောင်းအောင်ပါပေါ့နော်ကိုပြောတဲ့အကြောင်းအရာကိုကောင်းစွာသိမယ်စိတ်သက်ကောင်းမယ်ပြီးရင်ကောင်းစွာပြောဆိုနိုင်စွမ်းရှိမယ်ဆိုရင်ဒါစကားပြောကောင်းမှာဖြစ်တယ်စကားပြောကောင်းခြင်းအနိမတော့အခြေခံကတော့အမှန်တရားကိုပြောဖို့လိုတယ်နော်ကျွန်တော်တို့အမှန်တရားကိုသာပြောပါအဲ့ဒါအမှန်တရားကိုပြောတဲ့စကားလောက်ဆွဲဆောင်မှုရှိတဲ့စကားကဘာမှမရှိပါဘူးအဲကိုခိုင်မြစ်သူနော်ကိုခိုင်မြစ်သူစိတ်သက်ကြတာကိုသိတယ်ဒါပေမဲ့မခံစားပဲနေလို့မရပါဘူးအဲ့ဒါကြောင့်အဲ့လိုဖြစ်တဲ့ဖြစ်ရပ်ကိုလက်ခံလိုက်ရမလားဆရာမှတ်ပါတယ်ကိုခိုင်မြစ်သူပြောတဲ့အတိုင်းစိတ်သက်ကြလာတာကိုကျွန်တော်တို့ကစိတ်သက်တက်ကြွနေပါတယ်လို့ဘယ်လို့မှအတင်းလုပ်လို့မရအောင်အဲ့တော့ကျွန်တော်ကလည်းဒါကိုလက်ခံလိုက်ဖို့လိုတယ်ဒါကျွန်တော်အခုဟောပြောခြင်းအမှုပညာသင်တန်းမှာလည်းကျွန်တော်အဲ့ဒါကိုအဓိကသင်တယ်ဘာလို့ဆိုတော့ကျွန်တော်တို့ကစင်ဝင်ကြောက်တယ်စိတ်ကြီးရှိတယ်ဒူးတွေစင်ပေါ်ရောက်ဒူးတွေပါတွေတုံလာနော်ကျွန်တော်တို့စင်ဝင်ကြောက်တဲ့စိတ်တွေရှိတယ်ဒါလူတိုင်းပဲကြောက်တဲ့စိတ်ကိုမကြောက်ပါနဲ့လို့ပြောလို့မရဘူး။ဒါနဲ့ပတ်သက်ရင်ဟာတတခုပြောရရင်အဲကျွန်တော်တကယ်ချင်းတယောက်ကုမ္ပဏီတစ်ခုမှာတကယ်ကိုထိတ်တန်းထားပါတော့မန်နေဂျာလောက်ဖြစ်နေပြီ။ဒါသူကစကားမပြောဘူးပေါ့။ဒီတနေ့ကျတော့သူကအခမ်းအနားမှုလုပ်ရမှာမလို့ကျွန်တော်တေချာလာပြီးတော့အကူညီတောင်းတယ်။
di buat mana biawa mesra. Jangan orang ikut dengan jenis atau licin bilai. Jika le biawa mereka jadi tu, okra itu alam apa bisu le zakali biawa mah. Tapi tu thong dan nama luar thong dan kota yaru ni ni duriya di masih ada biawa cak. Okra ni no duri itu muda tak ori. Dogi dah itu alam apa. Okra ni dogi dah sura pasia jauh dejauh mah mesiu. Tapi jangan orang guna biawa dulu. Acau tu ya si mah. Jangan orang cakap ni lezu, macam orang lulu mian. Jangan orang public speaking malah jangan tini. Cakap ni lezu, cakap dah ujau tiba lulu. Cakap dah mian macam ni lulu apa biar posur ni. Luma sekarang zaman ni physical ni emotion aje. Kalau jangan orang luar cakap lah bi, sekarang usaha lah bi lulu biar ye. Sekarang usaha lah ni kalau physical malah di mana lompong ni mian lah le. Karena aku iya lulu sih aku. Kalau jangan orang lekan lah biar relax tu lah biar lulu. Cakap cakap dia boleh lekan. Mau mana? Ngamat jauh busur, emosi ngah degan jauh ni dah jauh kan aku tumpian lah di jauh pun tu tumpian ni cuma, gua macam jauh ni lebih pun biro pressure yang lah biro, erma pun biro sura. Kalau saya dia jauh ni cuma, saya dia macam jauh ulo gua tingkan rumah ya, gua gua di zoom eh. Jangan lu guna dua luar dalai saya dia kat dalai jalan pun mah, jangan lu sayu di mana muda. Jangan jangan hobi hobi tu romi mama lembik kan ciri motivation ni motivation tu siapa hobi hobi ni nak tahu ni motivation tu lari dia pilih pilihan jadual ni, okay motivation ah sejak temin sah dulu eh jangan lu di ni temin sah bibi jangan lu baik temin sah lah tu baik dia tu abi pilih jangan lu baik dia, kenapa ni baik pilihan sah lah, now mana zaza bi ni le yang baik pilihan sah lah, temin sah bi dah ni, baru baik pilihan sah ni belum niak. Kalau bayi salah, belu biar ini. Eri bayi salah, soalnya biasa naik. Biarlah orang fikir mau account ni ya. Jangan lupa biar lupa le. Tapi biar sabu biar. Motivation ale, jangan lupa ni ne di time. Jangan lupa motivation ale di time. Jangan lupa motivation cara. Motivation test ini yari sama yari. Motivation test ini sahut di faham. Kau motivation test ini mesu ya pounding ini tu. Kau sedem ni masih me talk di sini. Kau sedem ni dia bina me duri ne sesen biasa zaga biar me soye. Jangan lupa motivation apa biar kita lama le. Biar kita lama je. Sedem cara le di time. Dua pemain biar force dua lega lau biar biar kita kalau senjir de. Ada teman dua. Depression tu ni ada tu dia. Si kalau senjir biar kita kalau biar. Awam ini ada tu dia jalan lengan sekalau biar biar kita kalau bersenjir de. Kalau gua sedia jalan itu luar dah jam apa? Kalau sedia jalan itu mem, tiada soalan. Eh sedia gua pihon kau naya orang jual. Kalau oleh jono share live ni mabio kere, gua yang kalung gua gua tiap. Eh tak kurang sih de. Eh sedia jalan ini cuma sedia pihon jalan lupa tu. Sedia jalan ini cuma senja lupa mian. Jodin pihon senja lupa luar de. Kalau gua sedia bermain sih ni lecik. Pihon sedia terjual ni lecik mian. Aku beriari gua sedia mian mata jual zidal esra. Gua bahasa gua lila senja pulu de. Luha ko ajaun ko ti zoom web cerita, jangan lu dunia atau milu mian. Kalau ko ko sih ko tinjai nuansi me yari pon, no. Ko sih ko tinjai nuansi me yari ya barisi leh suro. Jangan lu awak umah for example, jangan lu ni ne, tercium ni debu lep cina ini, no coffee leh tekwa lep cina ini, niyal leh te niyal lep cina ini. Eri ko sih ko tinjai mu pe me ya, kalau kiri gua jodin jenis nama, ko sih leh cia ni milu pioran ne. Eh, ye jisong cakap ko umah tu dia barisi nalu ya la. Jadi le kisah itu karena suai lo ya lah suai dia me, kau segu paman cina dini mesti, eli kau segu gua pilih liu, jawab sama cina pilih, mimi segu cina paman yang pilih yang lama, jangan dia cina, nanti orang segu jangan dia duduk, cakap segu pilih terdahulu, lupa jangan pilih naik, kalau segu jangan dia duduk, jangan balik paman normal condition, paman segu cina pilih yang jangan lu sama yang me, biar mah tu segu jangan lu balik. Motivate pihon sama yang ada. Kalau lebih lor le, biar misi dia cakap apa. Enak luwe luwe tu bodoh bawa apa. Luwa sayu mah. Tapi jangan lu ni ne. Jalai jalai, si ni mah, kepari. Kalau time ni tu ni ne, jangan suni ragu. Sembilan me, kepari. Yang pakai solare, jadi self confidence karo, jangan guna biar kita lupa. Kau kau yang jimu sura, kau acah dulu kau belau ti yang jimu si le sura muti de. Laga mah kau kau yang jimu si bo, kau kau zaba duma la yang belum ya. Sebab tu jangan lupa di amia ni kongcha mah jauh dulu biar itu dulu. Jangan lupa, eh amia kongcha, mewu zaga mewu zaga biar wa yang jimu si de tua lulu, maya. Kau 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 yang jimu si mah dah, jangan lupa sama lu yade kisa pide. Dah jauh malu, jangan orang guna jodoh. Kau kau yang jimu, kau acah dulu. Belau ti yang jimu, si leh suan esan. Kau luru, belau ti yang ne, tupa wen yang dua belau yang ne. Acah dulu yang jimu si leh, kau kau yang jimu si leh. Dah jauh, kau jodoh tete naingan ni. Ah, lunge, balu si leh suro. Terus apa? Terus apa wen yang?
ဒါကြောင့်သူတို့ကိုသူတို့ယုံကြည်မှုလည်းရှိလာတာဖြစ်ပါတယ်။ဒါကြောင့်အဲကိုကိုဇကားပြောကြွညင်အောင်ကတော့ကျွန်တော်ခုနပြောခဲ့ပြီးသားအခြေခံ၃ချက်ပဲကိုပြောမယ့်အကြောင်းအရာကောင်းစွာကြွညင်ပိုင်နိုင်မှုလို့ရတယ်။ပြီးရင်လူတွေကိုခံစားအောင်စိတ်နှစ်ပြီးတော့ပြောနိုင်မှုလို့ရတယ်။ပြီးရင်တော့စေတနာကောင်းမှုလို့ရတယ်။ဒီအချက်၃ချက်ကတော့ဇကားပြောကောင်းမှုအတွက်အလွန်အရေးကြီးပါတယ်။မက်ခင်မိုးအေတနန
online ကနေတင်ကြမှာဖြစ်တယ်ကျွန်တော်ကိုယ်တိုင်တစ်လလုံးတင်မှာနော်ရက်30လုံးမှာတချို့ရက်ဒီမှာ recorded video တွေပြီးတော့ live lecture တွေနဲ့နေ့စဉ် certificate in general business management online training ကိုတင်ကြပေးမှာဖြစ်တယ် management နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုကျွန်တော်ဆွေးနွေးပြီးတင်ကြပေးမယ် exercise တွေလုပ်ရမယ် assignment ဆောင်ရမယ်တနင်္ဂနွေလို exercise ပုံမှန်လုပ်မယ် assignment ဆောင်ရမယ်ဆိုကျွန်တော်တို့ ML Online Academy ကနေကျွန်တော်တို့က certificate ပေးရချင်းမြင်မှာဖြစ်ပါတယ်ဒီတင်တဲ့ကမနေ့ကကျွန်တော်စကြင်ညာအခုတင်တဲ့အတက်တွေတော်တော်များနေပြီအပြင်မှာတော့တင်တဲ့အရင်ပထမဆုံးအယောက်90ကိုပဲကျွန်တော်တို့က discount ပေးတာဖြစ်တယ်အခုဒီ live ကိုကြည့်နေတဲ့သူတွေကတော့ကျွန်တော်တို့တင်တဲ့ကိုစိတ်ဝင်စားတယ်ဆိုရင် comment မှာဖြစ်ဖြစ်เนาะကျွန်တော် message box မှာဖြစ်ဖြစ်နံပါတ်ဖုန်းနံပါတ်ရေးပေးခဲ့မယ်ဆိုရင်discount နဲ့ရရှိအောင်ကျွန်တော်တို့တင်တဲ့တက်လို့ရအောင်ဆောင်ပြမှာဖြစ်တယ်မနေ့ပြန်မှာအဲ့ဒီဖုန်းနံပါတ်ကိုကျွန်တော် team ကဆက်သွယ်ပေးမယ်ကျွန်တော် team ကဆက်သွယ်ရဲဆိုတော့ဒီမှာတို့တင်တဲ့နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုမေးမြန်းဆွေးနွေးကြည့်ရင်ဆွေးနွေးလို့ရအောင်ဒါကျွန်တော်တို့ team ကနေဆက်သွယ်ပေးတာဖြစ်တယ်ဒီတင်တဲ့နဲ့ပတ်သက်တဲ့အသေးစိတ်အချက်အလက်တွေကိုကျွန်တော်လေးသိုင်းညွန်မြန်မာလမ်း page အပေါ်ဆုံးမှာ video file နဲ့တူတင်ထားတာဖြစ်တဲ့အတွက်လူချင်းမင်းတို့အသေးစိတ်ဝင်ရောက်ကြည့်ရှုနိုင်ပါတယ်နိုင်ငံခြားရောက်နေတဲ့သူတွေကအခုအရင်က batch file မှာလည်းဒီမှာတက်တဲ့တင်တဲ့သူတင်တဲ့သားများစွာရှိတယ်တင်တဲ့သားရာချီပြီးတက်ကြပါတယ်အဲ့တော့နိုင်ငံခြားနိုင်ငံအသီးသီးကတက်တဲ့သူတွေရှိတယ်အဲ့တက်တဲ့သူတွေကလည်းကျေးဇူးပြုပြီးတော့နိုင်ငံခြားလူတွေကတက်ချင်တယ်ဆိုရင်မြန်မာနိုင်ငံမှာရှိတဲ့မိရဲ့မိတ်ဆွေတငယ်ချင်းမိသားစုဝင်တဦးကိုကိုစားတင်တဲ့ကြီးလွှဲပြီးပြောကြားလိုပါတယ်ဟုတ်ကဲ့ပါမေကွန်းလေးအခုကျွန်တော် final မေကွန်းတစ်ခုနှစ်ခုလောက်ဖြေကြားပေးပါမယ်စိတ်ခွန်အားတွေအမြဲတိုးတက်အောင်ဆိုတာကိုမင်းစော်ဦးရေကျွန်တော်အရှိမဖြေကြားတော့တဲ့တဲ့မှာအဲ့ဒါတွေကိုကျွန်တော်တို့ကအကြောင်းအရာတော်တော်ပြီးသွားပြီလို့ထင်ပါတယ်လုံချင်တဲ့အလုပ်နဲ့ကိုလုံနေတဲ့လုပ်ငန်းဝင်တစ်ထက်တည်းမကြဘူးဆိုရင်ကျွန်တော်တို့အနေနဲ့လုံတဲ့အလုပ်ကိုအရင်ပြီးအောင်လုပ်ပါလုံတဲ့အလုပ်တွေကိုကျွန်တော်တို့အနေနဲ့တာဝန်ခြေပွန်စွာဆောင်ရွက်နိုင်မယ်ဆိုရင်ကျွန်တော်တို့အနေနဲ့ဘဝမှာကိုလုံချင်တဲ့အလုပ်တွေကိုဆောင်ရွက်လာနိုင်မှာဖြစ်ပါတယ်ကြိုးစားမှုနဲ့ကြွမ်းကျင်မှုကိုဘယ်ဟာကလုပ်ငန်းဝင်အတွက်ဘယ်ဟာလိုအပ်ပါသလဲကျွန်တော်ခုနပြောခဲ့တယ်မိမိတို့ဟာအခုမှလုပ်ငန်းဝင်ကိုစဝင်မယ်ဆိုရင်ကျွန်တော်တို့ကစ조사မှုနဲ့မိမိတို့ရဲ့ကျွမ်းကျင်မှုတည်ဆောက်အောင်ပါဖြစ်ပါတယ်အဲ့ဒီအခုကတွဲနေပါတယ်စ조사မှုမရှိဘဲနဲ့ကျွမ်းကျင်မှုရှိလာတာမဟုတ်ပါဘူးဒီနေ့ညလေးနဲ့ပတ်သက်ပြီးပြောချင်ပါတယ်အတွေ့အကြုံဆိုတာလူချင်းမင်းအလုပ်တစ်ခုကိုဘလောက်ကြာကြာလုပ်တယ်လဲနဲ့တိုင်းတာမဟုတ်ဘူးကျွန်တော်ပြောမယ်နော်အတွေ့အကြုံဆိုတာတစ်ခုကိုဘလောက်ကြာကြာလုပ်တယ်လဲဆိုတာနဲ့တိုင်းတာမဟုတ်ဘူးလူချင်းမင်းလုပ်တယ်နဲ့တိုင်းတာဖြစ်တယ်ဆိုလိုတာကတော့မောင်မောင်ဆိုတဲ့လူတစ်ယောက်ကဒီအလုပ်ကို9နှစ်လုပ်ပြီးပြီအောင်အောင်ဆိုတဲ့လူက3နှစ်ပဲလုပ်ရသေးတယ်အော်ရေဘူးရအဖြစ်ကြည့်ရင်မောင်မောင်က9နှစ်လုပ်ပြီးပြီအောင်အောင်က3နှစ်ပဲလုပ်ရသေးတယ်ဆိုရင်မောင်မောင်နဲ့အောင်အောင်မှာကျွန်တော်တို့ကမောင်မောင်ကလုပ်သက်9နှစ်ရှိတယ်အောင်အောင်က3နှစ်ပဲရှိတဲ့အတွက်သူကလုပ်သက်နည်းတယ်လို့ရေဘူးရအဖြစ်ပြောလို့ရတယ်ဒါပေမဲ့ကျွန်တော်တို့ကပြန်ပြီးကြည့်လိုက်တဲ့အခါမှာအဲ့မှာဒီအလုပ်မျိုးကိုတစ်နှစ်မှတစ်ချိန်ပဲလုပ်တယ်။အောင်အောင်ကဒီ9နှစ်အတွင်းမှာsorry 3နှစ်အတွင်းမှာဒီအလုပ်မျိုးတစ်နှစ်မှ3ချိန်တော့လုပ်တယ်ဆိုရင်အောင်အောင်က frequency ချိန်လုံးများတဲ့အတွက်ပို့ပြီးတော့အတွေ့အကြုံရှိတယ်လို့ဆိုနိုင်တယ်။တို့ကစူးစမ်းမှုနဲ့ကြွမ်းကျင်မှုဟာတွဲနေတာဖြစ်တဲ့အတွက်မိမိတို့ရဲ့စူးစမ်းမှုနဲ့ကြွမ်းကျင်မှုကိုစင်စက်မပြတ်အထူးပြုပြီးတော့စ조사ဆောင်ရကြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကျေးဇူးအများကြီးတင်ပါတယ်အခုလိုတောက်ကြနေ live တိုင်းမှာကြီးစုကြတဲ့အတွက်လည်းကျွန်တော်ရဲ့မိတ်ဆွေတွေစာဖတ်ပရိသတ်တွေကိုအထူးပဲရှိပါတယ်အဲကျွန်တော်တို့တင်တန်းကတော့လာမယ့် July 9ရက်နေ့မှာကျွန်တော်ကိုယ်တိုင်တင်ကြမယ် online ကနေတလားတိတိတင်ကြမယ် certificate in general business management သေးစိတ်အချက်အလက်တွေကိုကျွန်တော်တို့ post မှာအပေါ်ဆုံးမှာဗီဒီယိုဖိုင်နဲ့တူကျွန်တော်ကြော်ညာတင်ထားပြပါတယ်လင်းတိုင်းညွန်မြန်မာလမ်း page မှာဒီတင်တဲ့အောင်တက်ရောက်ခြင်းတွေကတော့ကျွန်တော်တို့
အပြင်မှာတော့ပထမဆုံးအယောက်50%ကိုပဲ20%ဒစကောင့်ပေးပါတယ်ဒီနေ့လိုက်ကိုကြည့်တဲ့မိတ်ဆွေတွေက20%နော်ကွန်မန့်မှာဖြစ်ဖြစ်မက်ဆေ့ချ်ပေါ်မှာဖြစ်ဖြစ်နာမည်ရယ်ဖုန်းနံပါတ်ရေးခဲ့ပေးပါကျွန်တော်တို့တင်းကနေမနေ့ပြန်မှာဆက်သွယ်ပေးပါမယ်ရောက်စီတိုင်းကို20%ဒစကောင့်ပေးဖို့ပေးပြီးတော့ဒီနေ့တက်ရောက်ခွင့်ရရှိမှာဖြစ်ပါတယ်အဲ့တော့တောက်ကြနေညာတိုင်းမှာအခုလို့ကျွန်
ကျွန်တော်တို့ရုံကြည်ပါတယ်ဒီနေ့ကျွန်တော်တို့ရဲ့ဒီအခက်အခဲတွေကိုဖြတ်တန်းလိုက်ရတဲ့ဆိုရင်ကျွန်တော်တို့ရုံကြည်ပါတယ်ဒီနေ့ကျွန်တော်တို့ရဲ့ဒီအခက်အခဲတွေကိုဖြတ်တန်းလိုက်ရတဲ့ဆိုရင်ကျွန်တော်တို့ရုံကြည်ပါတယ်နောက်တစ်ပတ်တောက်ကြနေညခုနိုင်မှာပြန်လဲတွေ့ဆုံကြပါမယ် ကျွန်တော်တို့ကိုရိုနာဗိုင်းရပ်စ်အလွန်ကာလမှာအခက်အခဲအကျက်တွေကိုဖြတ်တန်းလိုက်ရတဲ့အတွက်ပိုပြီးစီးလုံးညီညွတ်ချစ်ခင်လာတဲ့ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်မှာမင်္ဂလာရှိစွာပို့ပြီးတော့ကျွန်တော်တို့မြို့လုပ်ငန်းတွေကိုနှစ်ဆတိုးဆောင်ရွက်ရင်ပြန်လဲတွေ့ဆုံကြဖို့အတွက်စုမုံကောင်းတောင်းလိုက်ပါတယ် We must work together, we must build our nation.